เริ่มมีทบอลิวตีไอ้ลูกดาเลวไล่เดียวตีไปเนี่ยไอ้ตีได้สิ่งเดียวเลยตีปีอันเนี่ยเจ็ดตัวเลยทบอลิวไอ้เจ็ดได้สิ่งเดียวเลยนอกจากสิ่งเดียวจะกวนเดียวดีสิ่งเดียวตีปีอันเนี่ยเจ็ดตัวเลยสุดาวไล่เดียวตีไปเนี่ยเออแม่เนี่ยนี่เดียวนอกเดียวนี่เดียวจีมังเข้าเตะอตันสุราวจ้าไล่ไอ้อตันนี่โอ้จ้าไล่เดียวทำอะไรไว้ไอ้อตันนี่โอ้ตีไปไล่ไอ้อตันนี่โอ้ตีไปดีตีเลยอตันนี่อะไรไว้เพี้ยตัวเลยตะโบตีเองไอ้นายูเด็กข้าจีจินซีโบไรท์จีเอข้ามาต้องนายนี่เสียสละดีเชียร์ท่ายามเฉยเมย์สุราวสิกาตีไล่เองนะအရာမျိုးထားရမယ်ဆိုပြီးတော့ခန္ဓာကိုယ်ကိုဖြည်းဖြည်းချင်းကြွလိုက်တယ်ဗျာကြွပြီးတော့ဒီတော့မနေ့ပိုင်းမှာအကျောလျှော့တဲ့လုပ်ငန်းလုပ်ပါတယ်အဲအကျောလျှော့လိုက်တဲ့အခါမှာခန္ဓာကိုယ်ရဲ့လှုပ်ရှားနေတဲ့ဒီလှုပ်ရှားမှုတွေကိုတည်ပါတယ်အဲလှုပ်ရှားမှုတွေကိုတည်ပြီးတဲ့အခါမှာဒီရုပ်ကိုတည်တဲ့အခါကျရင်တည်စိတ်နဲ့တွဲရလားတွဲတယ်ဗျာတွဲပြီးတော့တည်နိုင်ရဲ့တွဲပြီးတော့ရုပ်ကိုတိတ်ခန္ဓာကိုယ်လောင်တိတ်အာရုံစိုက်ကြရမလို့တော့တင်ပါတတိယဘောပါလားတော့ပါလားခန္ဓာကိုယ်လောင်တိတ်အာရုံစိုက်ကြရမလို့တင်ပါဘာလို့လဲတိတဲ့စိတ်ကဒွါရ6ခုလို့ဆက်တယ်တင်ပါဟုတ်လားတင်ပါအဲ့တိတဲ့စိတ်ဘက်ကနေနေလိုက်ပြီးတယ်တင်ပါအဲ့ဒီတော့ပြီးရဲ့အခါကျတော့ဒီအဲ့ခြေနောင်ခောက်တယ်အဲ့ခောက်တဲ့စိတ်လေးကိုလည်းတည်နေတယ်ပြီးရဲ့အခါကျတော့ဆောင်းနေခောက်တယ်ဒီတော့မျက်နှာတက်ဖို့အတွက်ရေခွက်ကိုသွားပြီးတော့ယူရဲအဲယူနေတဲ့စိတ်လေးကိုလည်းတည်နေရဲနောက်တကားဖွင့်နေအဲဖွင့်နေတဲ့စိတ်ကလေးကိုလည်းတည်နေရဲအဲတခုချင်းနဲ့တည်တာတပြိုင်နဲ့တည်နေအဲ့ဒါကဒီလှုပ်ရှားနေတဲ့ဥစ္စာလေးကိုချိန်နဲ့တည်နေတာဗျာဒီထိနေတဲ့သဘောလေးကိုလည်းတည်နေတယ်ဗျာရက်နေတဲ့အတွက်ကြောင့်ထိနေတဲ့ထိနေမှလည်းတည်နေတာလည်းတည်ခံစားတာလည်းတည်တည်နေတော့ဗျာနော်ပြည့်ရဲ့နည်းနည်းလေးနည်းနည်းလေးမဆိုင်ထားနေမှာတင်ပါဆိုင်ထားရင်တော့တခုပဲရမယ်တင်ပါအဲ့ရနေတော့ဒီတော့ရေချိုးကန်းဘက်ကိုသွားတယ်ဗျာသွားပြီးတော့ရေခြေထောက်ကနေတော့ရေလောင်းချလိုက်တဲ့အခါမှာအေးတဲ့သဘောလေးကိုလည်းတည်ရဲ့ချိန်လေးတွေအူချိန်လေးတွေထွက်လာရဲ့သဘောလေးကိုလည်းတည်ရဲ့ဗျာတည်တဲ့အခါမှာမျက်နှာတက်တယ်တက်နေတဲ့အခါမှာလှုပ်ရှားနေတဲ့သဘောလေးကိုလည်းတည်ရဲ့ပြီးရင်သွားတိုက်တဲ့အခါမှာလည်းပဲလှုပ်ရှားတဲ့ပုံစံလေးကိုလှုပ်ရှားနေတာလေးကိုလည်းပဲပြီးနေတယ်ဗျာ။ပြီးတဲ့အခါမှာဗီဒီယိုကနေပြီးတော့အဲအင်နာကိုသွားတယ်ဗျာ။အင်နာတက်တဲ့အခါမှာလည်းတကားဖွင့်လာနေပြီးတော့စဒီဂျက်ကလေးကိုဖွင့်လိုက်တာဒီလေကားတစ်ကလေးကိုဒီလေးနဲ့တက်လိုက်တာအဲ့အားကြီးကနေပြီးတော့အစအကုန်လုံးကိုပြေးပြေးချာချာအသေးစိတ်လိုက်ပြီးတော့တည်တယ်ဗျာ။အဲ့ဖြည်းဖြည်းလုပ်နေတာ။ဖြည်းဖြည်းမလုပ်ဘူးဗျာ။ဒီတိုင်းပုံမှန်တိုင်းပဲပုံမှန်လေးတည်တာကပုံမှန်တိုင်းပဲသွားနေအဲ့မှာစိတ်ကမြန်တယ်တင်ပါတတိလေးစိတ်ကိုမြန်အောင်ကြည့်ရမှာနော်ရုပ်ကိုကြည့်အောင်မလို့စိတ်ကလည်းမေးလာတယ်တင်ပါရုပ်ကစိတ်ရဲ့တဘာဝကတော့မြန်ပြီးသားတင်ပါဟုတ်တယ်မလားတင်ပါအဲ့ညာနဲ့စိတ်ထဲမှာကိုကအတိလေးတတိနဲ့အတိပါသွားလို့တင်ပါဟုတ်ပြီနော်တင်ပါသူ့တဘာဝအတိုင်း flow လေးတိုင်းတော့သွားပြီတင်ပါအဲ့တော့ကိုကတော့မချုပ်ထားနဲ့မချုပ်ထားဘူးဗျာဟုတ်ပြီအဲ့အတိကျင်တယ်တင်ပါအဲ့မှာတော့ဒီထွက်လာတဲ့အငန့်လေးကိုလည်းတည်ရဲ့ဒီအယောင်ကနေပြောစဘာယောင်ဆိုတာကိုလည်းလိုက်ပြီးတော့တည်ပင်ရဲ့ဗျာအဲ့မှာအယောင်ကတော့အဓိကတော့မဟုတ်အယောင်ကပြည့်ရပါတယ်နော်တင်ပါမြင်မှန်းသိမြင်မှန်းသိရဲ့ဗျာမြင်မှန်းသိရဲ့မြင်မှန်းသိမြင်သိစိတ်ကိုသိနေရသိရဲ့ဗျာဟာအပြီးရခါကျတော့စိတ်ထဲမှာတန်ဝင်ကနေလဲရလာတယ်ဗျာအေးဩဒီယုတ်ကြီးကိုလူတွေကတင့်တယ်လို့ထင်နေတာဘယ်မှာတင့်တယ်လို့လဲခန္ဓာကိုယ်တစ်ခုလုံးကနေပြီးတော့မိုးလင်းကနေစပြီးတော့အငြိအကျေးတွေကတစ်ခုလုံးကနေပြီးတော့ယိုထွက်နေပါလားအင်မတန်မှဆက်စုပ်ွယ်ကောင်းပါလားဆိုတော့တန်ဝေကညံလည်းပဲတကြိမ်လေးရလိုက်ရတယ်။ဒီလိုမှဖြစ်တာအောင်စိတ်မှဖြစ်တာအောင်သိနေပေါ့နော်။တင်ပါ့။ဟုတ်ပြီ။အဲရနေရောတစ်ခါအိမ်သားနေပြီးတော့ပြန်ပြီးတော့ထွက်လာတဲ့စိတ်အခန်းထဲကိုရောက်တဲ့ဒီတတိလေးကတ်ထားရဲ့ဗျာ။ကတ်ထားပြီးတော့မျက်နှာတုတ်တာကနေပြီးတော့စပြီးတော့ဒီကိုယုံနေလဲတာဒီအကုန်လုံးကိုတည်ရဲ့ဗျာ။တည်ပြီးရဲ့အခါမှာအဲတတိလေးကတ်ပြီးတော့ဓမ္မယုံကိုလာရဲ့ဗျာ။လာတဲ့အခါမှာထိနေတဲ့သဘောတရားကြီးလှုပ်ရှားနေတဲ့သဘောတရားတွေကိုတည်နေရဲ့ဗျာ။မြင်တဲ့စိတ်ကလေးကလည်းမြင်ပြီးရတယ်ပြီးပြီးပြီးတော့ပြက်ပြက်သွားတဲ့သဘောတွေကိုလည်းပဲသိနေပြန်အတန်လေးကိုလည်းကြားနေရတယ်အဲကြားတဲ့အတန်လေးတွေကလည်းမြင်တာပဲသိလားပြီးပြီးတော့ပြက်တာကြည့်တာပဲသိလားသိရပြန်မပါလို့ကြည့်တာလေးမပါလို့မြင်တာတော့ပါကြည့်တာတော့မပါ
ยินนั้นได้ชื่อได้ตุล่ะมาดูพี่อ่ะดูบ่เข้าใช่มั้ยไอ้ธรรมยงโหลแลเนี่ยสิทธิ์นี้เลยเว้ยติเลยอ่ะติแล้วทายไล่ได้คํามาเลยเว้ยดีทายเนาะมั้ยสรุปสิทธิ์นี้ก็เลยติไล่ได้พี่เห็นขณะกูอนิจจ์ปีนนี่ล่ะก็สาติได้เลยเดี๋ยวอายุหยุดปีเลยลุกขึ้นได้เหรอป่ะล่ะป่ะเลยอ่ะขึ้นขึ้นแล้วลุกขึ้นแล้วป่ะเลยอ่ะขณะกูกูก็รู้สึกชิโก้ออกมั้ยเพราะอีอย่างโหเลยกินๆเนี่ยสิทธิ์นี้เลยมาป่ะล่ะเนาะขณะนี้ก็มาเจอละเจอมาสบายรู้ตัวฉินเสกไก่เสกกูมีล่ะยิงฉินเสกดิบาหลูติล่ะเลยใช่มั้ยอมุญาติติล่ะหมดตัวฉินเสกเนี่ยต้วยติลูกช้างหมู่มานะเนี่ยตัวฉินเสกเนี่ยต้วยติใช่มั้ยบารู้เสกแบกก็หนีรู้สิงเปล่าใช่มั้ยเสกแบกก็หนีเสกแบกก็หนียิงติได้เสกแบกก็หนีนี่เสกกูเปลี่ยนติรู้ย่าหนีไปส่วนยิงติได้เสกก็เลยดวายอายุ6บาทติมั้ยใช่มั้ยไอ้ฉิดโดนติดิยอคว่ําแล้วฉินเสกดิยอโหจันสีได้เสกดิยอขันษาเนี่ยอกงตัวต้วยล่ะใช่มั้ยအဲ့တော့အမူရည်လှူရှားတယ်လှူရှားတယ်ရုပ်ကြည့်ပြမကြည့်နဲ့တင်ပါခြေစိတ်ပါတွဲကြည့်တင်ပါနော်ခြေစိတ်ပါပြီးတာတကူလုံးကအနံ့ပဲတင်ပါခြေစိတ်ကအပြည့်ပဲတကူလုံးကတင်ပါလက်ရောခေါင်းရောခြေရောမျက်တောင်ခတ်တာအစအကုန်လုံးကခြေစိတ်ရှိတယ်နော်တင်ပါတင်နိုင်တော့ပေါ့နော်တင်ပါဟိုအစဓမ္မကြီးကတော့ဒါတော့မလိုပါဘူးတင်ပါအစဓမ္မကြီးကမြင်ရတဲ့လောက်ပဲလှုပ်ပါမယ်တင်ပါနိုင်နိုင်လာတဲ့သူကတော့သူတို့နည်းချက်ပေးရဘုရားရှိခိုးခြင်းတဲ့စိတ်လေးပေါက်လာပြီးတော့အဲစိတ်ထဲကနေပြီးတော့ဘုရားစာကိုရွတ်ဆိုရင်ဗျာအဲဆိုတဲ့ခါမှာလည်းတလုံးချင်းတလုံးချင်းကိုလိုက်ပြီးတော့တည်ရဲ့ဗျာပြီးတော့ရှိခိုးဥချခြင်းတဲ့စိတ်လေးပေါက်လာပြီးတဲ့ခါမှာဥချလိုက်တယ်ဗျာအဲခါမှာလှုပ်ရှားရဲ့ပုံစံလေးလှုပ်နေတဲ့သဘောတရားလေးကိုတွားပြီးတော့တည်ရဲ့ဗျာထိနေတဲ့သဘောလေးတွေကိုလည်းပဲတည်နေတယ်ဗျာပြီးတဲ့ခါမှာခန္ဓာကိုယ်အနေထားပြင်ခြင်းတဲ့စိတ်လေးပေါက်လာပြီးတော့ခန္ဓာကိုယ်အနေထားကိုกินไล่ไปเลยค่ะกินပြီးရဲ့ခါမှာပတိလေးကတ်လိုက်တာနဲ့ဒီခန္ဓာမှာဒီဉာဏ်ဆိုင်နေရာလေးမှာလှုပ်နေရဆိုတဲ့သဘောတရားလေးကိုတွားပြီးတွေ့ရတယ်။အဲလှုပ်တယ်ဆိုုံလေးလှုပ်နေတဲ့သဘောတရားလေးကိုတိတိပြီးတော့ပြီးနေတယ်။အဲတိရဲ့စိတ်ကအဓိကအရေးကြီးတာတတိရှိနေတယ်။တင်ပါ။တိနေတယ်ဆိုတဲ့စိတ်အဲအဲ့ကိုသိဖန်တာနော်။တင်ပါ။ဉာဏ်ဉာဏ်ခန္ဓာကတွေ့လို့ရမှာလေ။အာယုံရုပ်ပိုင်းနဲ့ကြွလို့ပါလာလိမ့်မယ်။တိုင်းကြံလို့တော့ချင်ပါ။ရပြန်လို့ရပြီ။တမန်လို့ရ။ညအိတ်နေတော့အနိုင်ခွဲတော့ကိုလုံးလာတာတည်းခင်ဗျာ။လုံးလာတော့ဘာမှမဟုတ်ဘူး။ခန္ဓာတရှိတဲ့ဒီကခင်ခတ်တယ်ခင်ခတ်လို့လည်းချက်တယ်။ဒီတော့တော့ညလာတာတည်းနေတယ်။ဒီတော့နိုင်ကြည့်ရှင်ဆိုင်ပေါ်လာတာနိုင်ကြည့်လိုက်တော့နိုင်ခွင့်နေတာ။နိုင်ခွင့်နေတော့ဒီချိန်ညကတည်းကတည်းကရင်းချင်းရောဆောင်ကြည့်မှန်းတည်လားကြည့်မှန်းတည်လားသိပါတယ်ခင်ဗျာဟုတ်ဟုတ်ကြောင့်ပြန်ပြန်ပြီးအဲ့ဒါကိုပြန်နေနေတယ်ခန္ဓာကိုယ်ကြီးအောက်ပိုင်းတော့ဘုံကကိုက်ခဲ့တယ်တော့ပြန်လိုက်တော့ဒီတော့စိုက်ခဲ့တော့ခရော့အန်ကိုဘုံတော့ပေါ့ဘူးလေတော့နေ့နေ့အရည်ရပါတယ်တည်ရတည်ရခေါင်းမဲ့တာတော့အန်ကိုနည်းနည်းကြည့်တာကြည့်မှန်းတည်လားပေါ့သိပါတယ်ခင်ဗျာအဲ့တော့တနေ့လုံးကြည့်တာဘယ်နှခါတော့ဒိဋ္ဌာန်မျိုးလဲတနေ့လုံးလေတနေ့လုံးဂျန်ရက်ချိန်ဒီမှာကိုကြည်တာသတိထားမိလားထားမိပါတယ်လုံးတော့လုံးတော့ဘာဖြစ်လို့လဲဆိုတော့လူတွေကအဲ့ကြည်တာမြင်တာကိုသိအမထုတ်ဘူးနေပါဗျာနော်အဲ့လုံးတဲ့ကြိုင်နေတော့အထုတ်တယ်နေပါဗျာကြည်တာလည်းမကြည်ဘဲနဲ့လုံးတလားကြည်ပြီးမှတော့ပါအေးကြည်ပြီးမှလုံးတာကြည်တာလေးပါတွေ့လိုက်နော်နေပါဗျာဘာလို့လဲဆိုတော့ကြည်တယ်ဆိုတာစိတ်ကိုသိမှရတယ်နေပါဗျာကြည်တယ်ဆိုတာမျက်စိကကြည်တာလားစိတ်ကကြည်တာစိတ်ကယုံပြီးမှမျက်စိကကြည်တာမျက်စိကကြည့်တာနဲ့စိတ်ကကြည့်တာမျက်စိကကြည့်တာပါခင်ဗျမျက်စိကမြင်တာစိတ်ကကြည့်အမမျက်စိကဘာမှမလုပ်ဘူးမျက်စိကဖတ်မယ်ဖွင့်ကြည့်လားစိတ်ခင်ဗျကဲနားထောင်လာလားစိတ်ကနားထောင်လာစိတ်ကနားထောင်လာအေးဟုတ်ပြီတို့မကြည့်တာနားထောင်လာအတူတူပဲအားမစိုက်တာခင်ဗျဟုတ်ပြီနော်စိတ်ပဲစိတ်လုံးပဲအဲ့အရင်တခုတပ်ပြောနေလို့အများလည်းသိသွားအောင်အဲ့မြင်တာကြည့်တာလေးမှာနည်းနည်းလေးအထက်ပြအထုတ်ပါတယ်ဗျာ။ဘာဖြစ်လို့လဲဆိုတော့အဲမြင်တာကြည့်တာအမထုတ်တတ်ကြဘူး။နောက်စကားပြောတာအမထုတ်တတ်တယ်စကားပြောတာတော့ခဏသေးဘူး။တခါ ਈ ဆုပ်ပြောနေတာ။ဒါပေမဲ့တော့ပြန်ပြီးမင်းနဲ့အဲ့တော့တော့လို့လာတော့ပုံမောင်းကောက်မှတော့ဥဒါတာထားလိုက်တော့လင်းတာဖြစ်နေပါလိမ့်မယ်။ဘုတော့နိုင်ထိုးတာဒီမှာကြားလိုက်ပါမယ်။ဒီကမျက်နှာကမျက်နှာကိုသိပြီ။ကဲကြံကြံတိတယ်ဆိုတော့လောနေတာပေါ့။လောလောမှန်တယ်။ဒီသိပါတယ်ခင်ဗျာ။လောမှန်တယ်တော့ဘာထူးလဲ။လောတော့တိတော့ဘာထူးလဲ။စ
ไส้กาดอหัวก็อะยินโนเนดาบ่เนี่ยเอ้ยติดเลยติดแล้วบาทูเลยติดได้อยู่ว่าตะเบ็ดน่ะทีนี้น้าจาตัวเนี่ยตีงิงตัวเลยเนาะซอกันนี่กันมาตีไล่ยินย่อตัวเลยตะบาว่าตัวตีอาไม่กลางสุอยู่เนาะไม่ย่อตีอยู่เลยไม่ตีได้ญามาปายย่อมาหมดตัวล้อๆๆๆเนี่ยเสร็จตัวตั้วไอ้อ่ะล้อนี่ซอกันนี่ตะดิอ่ะเปี่ยวตัวเลยนะครับหรอล่ะใช่ๆทีนี้เนี่ยผมก็อยากเรียนน่ะที่อาวุธสักคาตองเป็นเรียนเนาะทําไมครับมารู้กับอย่างเงี้ยแล้วอ่ะไส้กันน้ำแจ่นี่เนี่ยแน่นๆต้องมาดูให้ติดเป็นน้ำแจ่นละบาดเพลน้ำแจ่นี่จะไปกันไส้กันไส้กันเนี่ยแต่ละชื่ออ๋อไส้กันเนี่ยก็ว่าตาก็ว่าไอ้ไส้กันเนี่ยนะยังมีไอ้ล้อนี่น่ะเปล่าล่ะนะใช่ป่ะเนี่ยน้ำแจ่นน้ำแจ่นเนี่ยซอดๆลงเหรอล่ะไม่ใช่เหรอล่ะที่ที่เราซอดได้ก็ยกใหญ่ๆไอ้ซอกันน่ะเนี่ยตริกัดน่ะเนี่ยยกเนี่ยนะใช่ป่ะซอกันตริกัดก็แล้วตริตะแกไก่เลยซอมกัดโหนั่นน่ะสิ้นซ้ําบ่ซ้อกั่นนี่ล่ะตริทามีเนเนสิ้นซ้ํานี่อ่ะหลุดละไม่หลุดล่ะใช่ป่ะฮะซ้อกั่นนี่บาผิดมาตริดิเล็ดลุผิดมาผิดต่อมาเออตริผิดนี่ล่ะบ่เยจี้เนาะนอกจากจะตึกปฏิบัติมาบ่ฮู้ล่ะคือแต่ว่ามันเกี่ยวแต่ตริดอ่ะถ่ายไล่นี่ถ่ายไล่มาทีนี้ก่อนเนาะใต้นี่ล่ะเดี๋ยวถ่ายดูสิพอดีจําเก็บที่จะใต้นี่ล่ะแม่นน่ะอืมแม่นนี่บาลีแม่นแต่ตริดเราก็เป็นแม่นนี่สิเนาะก็วินเนอร์ทั่วเลยตะเช็ดเนาะวินเนอร์ตะเช็ดได้แต่ทั่วเลยตะเช็ดได้ไส้ขึ้นมาอึชิกันมันชิดเอาสิสร้างขึ้นมาอ่าฮะวินเนอร์วินเนอร์ตีได้ทั่วเลยตีได้สุยตุยตุยตุยมันตีได้มันตุยมันตุยมันตีได้ใช่มั้ยน่ะวะดีก็สร้างขึ้นนี่เนาะพอตะบี้เราอ่ะอมีน่ะพอเนาะเดี๋ยวชุบมาได้ค่ะมาพอทุกคนอืมดีขึ้นอ่ะอืมทีก็อคุณคุณมาได้ได้ป่ะอ๋อชุบมาไล่มาปูล่ะสะเรียกปูล่ะหมอกซาเทียตะบี้တော့ปูดาไม่ได้ป่ะครับอ๋อชุมาไล่มาปูเลยဆိုရင်ตะดิทาจินเนาะอ้าไส้เนี่ยปูดาแหละปูตักล่ะแต่เนี่ยใช่ป่ะเนี่ยอันนี้ตะบาว่าไล่ปูนี่ล่ะปฏิบัติน่ะไม่รู้กูอ้าไส้ไล่ปูล่ะแต่ไม่รู้เนาะอันนี้เนี่ยช่วยได้ป่ะเปลี่ยนมาได้ดีกว่าปูนี่อ้าไส้ช่วยได้ป่ะเปลี่ยนตัดเลยปูตักล่ะแต่เนี่ยใช่ป่ะดีกว่าปูดาไม่สร้างขึ้นในไล่ตัวขนาดนี้เท่าไหร่เนี่ยอ๋อคือดีรู้จริงเนี่ยตรงไส้ขึ้นมาช่วยก่อนล่ะเนาะอธิบายละเนาะตื้นนี่ตื้นมันได้ไปอืมตีတော့บ่ผิดเลยแต่ตื้นไก่ก็นับแซ่ไม่ตื้นอ๋อเอาหุบไส้ก็มาลงได้กันเนาะมันตื้นออกมาลงได้นะนับมันตื้นออกมาตริกะได้ป่ะเนี่ยตริกะต่อพี่นับมันตื้นออกมาป่านเนี่ยนะใช่ๆนับตื้นมันตื้นพี่ตริกะใช่ๆมันตื้นออกลงนี่น่ะหมอบูใช่ๆมาลงนี่ล่ะตื้นตื้นมันสิออกลงล่ะด้วยชิมมันชิมมันซ้ําที่นี่ดิซ้ําที่นี่อย่างเอ้าใช่ป่ะโหมันตื้อเอาลงน่ะบ่เนาะใช่ป่ะอันนี้เป็นอันใหญ่กว่าใช่ป่ะมันตื้อมันถั่วเอาลงนี่ตัวตะบาวเอาสั่นขึ้นใช่ป่ะโอเคเนาะอุ๊ก็ตะบาวก็ติขึ้นน่ะใช่ป่ะตื้อตื้อมันติบ่โอเคเนาะดาลีนี่เนเนอายุซะเลยนี่ดูอันด้วยชิมมันชิมมันซ้ําที่นี่เนาะอ๋อตะบี้เหรอทีนี้กูจะชะไก่เลยเนาะอืมนี่ก็ไก่ล่ะดิแท้ชะไก่ล่ะเดี๋ยวยอมที่จะทําอย่างนี้นะนี่ทุกตัวทุกสวีหาเนี่ยสิตะบาวะได้ที่เข้าเปลี่ยนเนี่ยเอ้ยเฮ้ยตะบาวะตะบาวะเว้ยโอเคใช่ป่ะเนี่ยขนาดนี้สึกก็บ่รู้นี่แหละสึกก็ที่กันนี่สร้างขึ้นขันษาอ่ะล่ะขันษาอ่ะล่ะสึกแล้วมันขันษาอ่ะล่ะใช่ป่ะไอ้สึกขันษาขันษาเราเลยสุใช่ป่ะเนาะนานาจินนาริปอลานี่สึกก็ขันษาเลยใช่ป่ะเนาะโดมินันต์เนี่ยขันษาได้ไอ้ไอ้ฉิงเนี่ยนานาไม่สุด้วยတော်မလာတော့ရင်ရှုမကြိုက်ဘူးတော့မဟုတ်အခန်းခက်တယ်နော်စိတ်ထဲမှာဒေါ်လာဖြစ်နေတယ်မခံချင်ဘူးပျောက်ချင်တယ်တက်သားချင်တယ်ဒီစိတ်တွေအရင်ရှုရတယ်ဒါဒီစိတ်တွေမရှိတော့ဘူးဆိုရင်တော့နာလာပြန်ကြည့်ရင်ဒီပေါက်ပြန်လာပြန်ကြည့်အဲ့တော့မှပေါက်ပြန်လာနားလည်မှာနော်တိခါပြီးဆက်ချင်နေတာမဟုတ်တိတ်မတိခါနဲ့တော့တိခါတချို့အောက်ခံလို့ဖြစ်နေတယ်တိခါနာထက်ဆိုင်ခုနစိတ်ထဲမှာမခံချင်ဘူးဆိုတော့တိရဟုတ်ပြီနော်အဲ့အောက်ကမတိခံမဲ့သူအချိန်မိတ်ပြီးတိခံတတ်တယ်။အမကတိခံမဲ့သူကအဲ့ခုနကဒေါ်လာရှုတာတိခံတာဆိုအတူတူပဲ။နော်။ဟုတ်ပါဘူး။ခံစိတ်ထဲမှာခံစားနေရတဲ့ဝေဒနာရှုရခေါ်တယ်။ဟုတ်ပါဘူး။ကိုယ်ရုပ်ဖောက်ပြန်တာဝေဒနာမဟုတ်တော့။ဟုတ်ပါဘူး။ရုပ်။ရုပ်။စိတ်ကခံစားရင်စိတ်ကခံစားတာဝေဒနာ။အေးအဲ့ဝေဒနာရှုခြင်းနဲ့စိတ်ကိုရှုရတာ။ဟုတ်ပါဘူး။ဒေါမနတဝေဒနာဖြစ်နေဝေဒနာဒေါမနတရှုနော်။စိတ်မှာဥပ္ပကဖြစ်ပြီးဆိုမှရုပ်ဖောက်ပြန်တာပြန်ရှုနိုင်တယ်။
အဲ့ချိန်ကျမှနားလည်နိုင်တယ်ရုပ်ဖောက်ပြန်တဲ့တဘောဟုတ်လားဒီလိုကြည့်နေရင်ခန္ဓာနေခန္ဓာတော့လားခန္ဓာတော့လို့ဒီလိုနေဒီခန္ဓာမှန်လို့ရှိမှကိစ္စမရှိအောင်ခန္ဓာဆိုတော့တူကပူပူဆူလာတယ်ဒီလိုနဲ့နေခန္ဓာနေအတွေ့အကြုံပြောင်းလာတာလေဒီလိုဆိုတော့တွေးလိုက်ပါလေတော့မဖြစ်ဘူးအဲ့ရောက်တော့ပဲခေါ်လိုက်တယ်ဆိုင်ကြီးကဖျက်ရအောင်ဟာဆိုင်လို့လေကြည့်ရကြည့်ဖုန်းအောင်ပြောနေကြပါသွားပြီတို့လားလူကြီးကမတွေ့အောင်လုပ်နေတယ်မတွေ့အောင်အမြင်မျိုးလုပ်နေတယ်ဟိုဖိထားတယ်ဒါကသူကတမထဖြစ်သွားလိမ့်မယ်တမထနဲ့ဖိကြတာများတယ်ဒီကဲလို့ဝိပဿနာအားထုတ်ခြင်းနဲ့ဆိုအတွေ့ကိုစိတ်အတွေ့ကိုစိတ်လို့ယူရတယ်နန္တရားလို့ယူရတယ်နော်နန္တရားလို့ယူပြီးရင်သူ့ရှုရတယ်နန္တရားလို့သဘောထားပြီးတော့သူ့ရှုမှာတွေးစိတ်ကိုရှုမှာတွေးတော့ဇလောင်းရှုမှာမဟုတ်ဘူးဘယ်မှာပေါ့လားစလောင်းကြောက်လို့သူကဖိချတယ်အတွေးတစ်ခုနဲ့တစ်ခုအတွေးကိုအာယုံဖြစ်နားလည်အောင်လို့လေ့လာရအောင်ဟုတ်ပါဘူးဘောပါလားအတွေးကအာယုံအတိခံတဲ့သဘောလို့နားလည်ရင်ဘယ်တော့အတွေးနဲ့ပါမလို့ဟုတ်ပါဘူးဘောပါလားမှန်ပါတယ်တိစရာအာယုံအတွေးစိတ်ဆိုတာစိတ်ရဲ့အာယုံသဘောတရားတစ်ခုပဲအာယုံအတိခံတဲ့သဘောတရားတစ်ခုလို့နားလည်ရင်အတွေးနဲ့ဘယ်တော့မှပါဘူးအဲ့အောင်နားမလည်လို့ရှိရင်ဇလောင်းအာယုံပြုလိမ့်မယ်ဇလောင်းအာယုံပြုပါတော့ဟုတ်ပါဘောပါလားပါပါခဲ့လို့ဒါနားမလည်သေးဘူးဆိုရင်တွေးတွေးမှန်းတီးလိုက်ပြန်လာလိုက်ရုပ်ဘက်ကိုပြန်လာဦးနော်ဒါပေမဲ့အလေ့ကျင့်လုပ်ရတယ်တွေးမှန်းတီးလိုက်ပြန်လာလိုက်တွေးမှန်းတီးလိုက်ရုပ်ဘက်ကိုပြန်လာလိုက်အဲ့လိုပဲအလေ့ကျင့်လုပ်ပြီးကြာလာရင်ဖြည်းဖြည်းနားလည်လာလိမ့်မယ်အတွေးဆိုတာအတိခံတဲ့သဘောပဲအာရုံတစ်ခုပဲလို့သဘောပေါက်အောင်ရမနော်အတွေးပေါ်လာတဲ့ဟိုမှာဟိုရတော့ရပါတယ်မကောင်းတဲ့စိတ်မဖြစ်အောင်တော့လုပ်တာတမျိုးလေအခုကဒီဖြစ်လာတဲ့စိတ်အကြောင်းသိချင်တာလေအဲ့တော့မပိတ်ချလိုက်ชุโลยะเนาะบาบิโลเลยสรุปว่าผู้ต้วยผู้ชุชุไหนก็เยี้ยจี้เลยสึกก็บาริต้วยนี่แหละก้าวไหนต้วยดําไม่ก้าวไหนต้วยติอ่ะฮะล่ะไม่ก้าวรู้สิเนี่ยบาบิโลไม่ก้าวน่ะแล้วบาโลไม่ก้าวบอกเลยไม่ก้าวเลยไม่ก้าวแล้วน้าเลยออกติละเอาเหรอเนาะอาจารย์มาเป็ดช้าไล่เนี่ยเหรออายุไม่ปล่อยไม่ไล่เนี่ยฮะต้วยไหนต้วยชุดิสึกก็ต้วยรู้สึกก็ติเองสึกซู้อ่ะมันวันตาอ่ะวันตาอ่ะပါဝန္တာမှာတွေ့တာပါအမှန်ကတိတော့တိတာဝန္တာတိတာကိုပြည့်စုံလို့ပါတွေ့တာပြဿနာမဟုတ်ဘူးဟုတ်ပြီနော်တွေ့တာသူတဘာဝတိုင်းတွေ့နေမှာပဲဒီမှာလာကိုကလေတွေ့လိုက်ဟိုကပိတ်ချလိုက်နေအပြင်းလိုက်ရောအတကောင်တွေ့ဟုတ်လားအဲ့တော့တွေ့ရင်တွေ့မှန်းသိရမှာအတွေ့ကိုတင်ပြီးတော့ကိုကအတိဉဏ်တစ်ခုညောင်းလို့ပါမှာတွေ့တာပြောပါတော့နော်ဟုတ်ပါအေးမပိတ်နိုင်တော့ဟုတ်လားမပြောင်းနိုင်တော့ဒီတော့အတွေ့အကြုံပေါ်လာရင်ဘုံတော်ဘောကဟောလေဒါကိုဒီလိုနဲ့ပြောလိုက်တာဒါကတမထနဲ့ဖိချရတာဟောဝိပဿနာနေနဲ့နားလည်အောင်ရှုတာမဟုတ်ဘူးအဲ့တော့ကိုကဟိုငြင်းဖို့ဆိုရင်တော့ဟုတ်တယ်ကိစ္စမရှိဒီလိုလုပ်လို့ရတယ်နားလည်ခြင်းလည်းဆိုရင်ဝိပဿနာတဘောတရားနဲ့ရှုမယ်ဆိုရင်ဝိပဿနာပဲတော့ဟုတ်ပြီနော်ဟုတ်ပါဘူးနန္တရားလို့ရှုတရားတဘောလို့ယူပြီးရှုအောင်ဟုတ်လားကဲဆက်ပါဦးไอ้น้าถองน้าถองว่าตุบลูอยู่ซะเนี่ยอ้าทุเลยตัวน้าถองอ่ะงั้นไหนกูจะตั้งชื่อแล้วไว้อยู่ตั้งชื่อแล้วนะทีนี้นะเดี๋ยวเราจะส่งแล้วเดี๋ยวเราจะไปเนี่ยเราจะส่งมาโค้ดให้ไปอีกเนี่ยสึกแล้วสู้ๆก็ตัวอยู่ในตัวนั้นได้ไปสมัยในชีทางในเนี่ยที่ในที่มันได้ตัวในเนี่ยใช่มาได้ดิตัวในชีทางไม่ขี้ขี้ไม่ติดอะไรเลยขี้ตันไม่ติดล่ะลูกใช่อ่ะขี้ลั้นตะคู่ก็ติดเหรอใช่ป่ะพี่ชาดิไม่ติดหรอขี้ยังขี้ไม่ติดจ้วยยังจ้วยไม่ติดนะพี่เออหอบเนี่ยขี้ต้องมาเว้ยสิล่ะเออหลุดออกมาอ๋อเนียนน่ะย่อจ้าล่ะย่อเนเน่เล่เนเน่แช่ไล่เหรอล่ะใช่ดีมาอะไรโยคีนี่อตันตะอตันตะไปหมดลูกโหลามาแล้วดีมาลั้นเนี่ยลั้นเนี่ยลั้นเนี่ยไม่ปี้หรอกกูใช่ป่ะများများတိမြန်အောင်လို့ဒါမှတတိယမြန်လာမှာမြင်ကွင်းကျယ်လာလေအတိမြန်ဖြစ်လေပဲမြန်ကမြင်ကွင်းကျယ်မှဖြစ်တာမြင်ကွင်းကျင်းရင်တိတ်မဖြစ်ဘူးဟုတ်လားအဲ့ခြေတော့ပိုင်းတော့မှမဟုတ်တော့ဒီတစ်ခေါက်နိုင်ငံမှာတင်တာခြေတော့တော့မှဘလို့မှခိုင်းနေတယ်နှာချောင်းလုံးတိခိုင်းတာတစ်ချိန်နဲ့နှာချောင်းလုံးတိခိုင်းအဲ့တော့ဘလို့စိုက်ရမလဲတစ်ချောင်းချင်းဆိုရင်စိုက်မှရှုလို့ရတယ်ညာညာပဲစိုက်လိုက်ဘယ်ပဲစိုက်လိုက်ညာပဲစိုက်လိုက်ဘယ်ပဲစိုက်လိုက်အခုနှာချောင်းလုံးတကယ်နဲ့ရှုခိုင်းတာဆိုင်လိုရအောင်လားဒီတပြည့်ပြည့်အဲနည်းနည်းလေးမြန်မြန်လုပ်ပေးနော်ဟိုစိုက်နေရတာကြာပြီနည်းနည်းလေးတတိယမြန်အောင်လုပ်ပေးနှစ်ချောင်းလုံးတိနိုင်ကောင်းတယ်တွားနေတာဒါ
တော့ဈေးကြရှိမှာအဲ့ခြေနောက်ပိုင်းနေမဟုတ်တော့ဘူးနော်တွားတိုင်းတွားတိုင်းနော်ခုနပြောလို့တွားရ6ပေါက်လို့အာယုံ6ပေါက်လို့တိနိုင်တယ်လို့တိအောင်ကိုကကိုကမဖွင့်ဘူးပိတ်ပိတ်ထားလို့သူဒါပဲတိမယ်ဆိုရင်စိတ်ကဒီလိုတတ်မှန်းလိုက်ဒါပဲလို့တော့လာဟာအခုကဒါကြောင့်မလို့ပြောအယူဆအရေးကြီးတယ်အာယုံ6ပေါက်လို့တိနိုင်အောင်ကြိုးစားတွားနေတော့မှကြားတာရောမြင်တာရောခံစားတာရောတိနိုင်တယ်လို့တိအောင်ကြိုးစားအဲ့ဒါလည်းအတင်းလောက်ခိုင်းတာမဟုတ်ဘူးနော်ဖြည်းဖြည်းချင်းဟုတ်လားเออใช่ป่ะเป็นครับคุณอาจารย์ก็แต่ยังชูนี่นะพี่ที่เส้นจะชะนี่พี่ที่หัวบ่เนาะเยสิตัวเนี่ยหลัวชะได้คุณอาจารย์ก็ไม่จีนเนี่ยคุณยังไม่คุณน่ะจีนมาเพิ่นจีนที่นี่น่ะใช่อ่ะจีนๆเลยอ่ะเออหอบว่ะจีนจีโลยะเลยกิริยาก็ป่ะดีมาๆแต่นี่น่ะจีนมาโลยะเลยเออแต่ว่ามันจีนอ่ะเล่นจนโลไปอ่ะဟုတ်လားဒီလိုလေးကတည်းကညီမတို့မကြည့်ဘဲနဲ့မှမတော်ပဲကြည့်မှလည်းတည်ရမှာပဲအခုကဒါပဲမှတ်မယ်ဆိုတော့ဒါပဲတည်မှာပေါ့ဒါလည်းမှတ်လာကြားလာပြီနည်းနည်းချက်ချက်ပြီမတည်သေးတာတည်အောင်လုပ်ရအောင်ဟုတ်လားတွားလာတဲ့အချိန်မှာတွားမယ်ဘယ်လိုတွားမလဲမတွားငယ်နေစိတ်ထဲမှာအိုင်ဒီယာတွေရှိတယ်ယူဆတွေရှိတယ်ဘယ်လိုတွားမှာလဲဒါကြိုဘာလုပ်ချင်လို့လဲဘာတွက်လဲဒါတွေပါစိတ်ထဲမှာအိုင်ဒီယာတွေရှိတယ်ဒီစိတ်လည်းရှိရမှာပဲရုပ်လည်းတည်ရမှာဒီလိုနဲ့ဘတ်စနက်ဆရာတော်ကျွန်တော်ဒီရက်လေးတန်းစီနေတော့ဘူးတန်းစီနေတာတန်းစီပြီးဘိုးလေးကြည့်ရအောင်တော့တီးရှူဝင်လိုက်ပါတယ်တီးရှူတန်းစီနေရချင်းမှာဗာတိတန်းစီနေတဲ့အချိန်မှာတလေးတော့အဲ့ဒါမြေတားပို့လိုက်ပါတယ်မြေတားစားကနေပို့ရပါလေဟုတ်ပါတယ်ပို့ပါရပါလေတန်းစီနေတဲ့အချိန်မှာလည်းတိနေနော်တန်းကျင်တဲ့ဒီမှာလည်းတည်နေဟိုဟိုချိန်ညရင်စားကန်ကြီးညရင်ပို့ရမှာမပူနဲ့စောက်စောက်ခိုင်းတာပြီးရစကေးပကံဒီတဲ့ပြီးရဆုံးဖြစ်နေလာဆွေတော်ဒီပေါ့ဆိုပြီးတိလိုက်ပါတယ်တိပြီးနေပြင်းပြနေတိပြီးနေကိုနေရကိုတော်ပြီးပေါ့လေဇုံကိုကန်ကျင်တဲ့စိုက်ပေါ်လိုက်ခိုင်းလိုက်တယ်ခမင်းတော့ပြင်းတယ်ကိုနေစိုက်စားဖို့တိလိုက်တယ်ဘာစိတ်နဲ့စားလဲဟောဒါဒီခန္ဓာကိုကြည့်ရပေါ့နော်အဟာရနဲ့ပြေးကြတာဟာရမရှိရင်ကြည့်စမ်းလုံလောက်အောင်ဆက်ပဲရှိပြီးတော့ဆင်ရှင်ပြီးတော့ဆက်တယ်။ဟုတ်ပြီဟုတ်ပြီ။ဆင်ရှင်ပြီးတော့ဆက်လို့ရတယ်။လောဘတွေပါတယ်တော့နည်းနည်းမှမဖြစ်ဘူးလား။လောဘတွေဖြစ်ရင်လည်းပြေးလိုက်ပါတယ်။ဟုတ်ပြီ။ဒါကဘာသိလဲ။အတိခိုင်းတာ၊တိခိုင်းတာနော်။ကြည့်နေဖြစ်မှန်းသိပေါ့ဟုတ်လား။သိတယ်ဗျာ။ဖြစ်မှာဖြစ်မှာပြန်တယ်ဖြစ်မှာတော့ပြန်ကြတယ်စားတဲ့အချိန်မှာလောဘမဖြစ်ဘဲနဲ့ဝင်တယ်ဖြစ်ဖို့ဖြစ်တယ်ဟိုကြိုက်တဲ့ဟင်းကြိုက်ပေါ့အေးအဲ့ရလောဘမကြိုက်တဲ့ဟင်းကြတော့ကြိုက်တဲ့ဟင်းကြိုက်ပေါ့ဟိုမကောင်းဘူးပေါ့ဒေါ်လာဖြစ်တယ်ပေါ့အေးပေါ့ပြန်လိုက်ပါဘူးဟုတ်ဖြစ်ဖြစ်မှန်းသိခိုင်းတာနော်ဟုတ်ပါဘူးလူရလေအဲ့လောဘဒေါ်လာကိလေသာကိုလေဟိုဟိုအဲ့လိုဖိဖိချလိုက်တာများတယ်လေလေ့ကျင့်လုပ်ရတာကဲလောဘဘလူလောဘလဲဟုတ်လားဟုတ်ပါဘူးအဲ့ရောက်ဖိချတာဗျအဲ့ရောက်ဖိချတာလောဘဘလူလောဘမှာမဟုတ်ပါဘူးဗျာလောဘဘလူဘလူလောဘရှိလို့လေကလာလောဘပြောလောဘဘယ်အမူကြီးလဲဟမ်လောဘတဘာလောဘလောတဘာဝတရားကူအဲ့နားလေခြင်းလို့နားလေခြင်းလို့လောဘလည်းကြည့်ချူဒေါ်လာလည်းချူဟုတ်ပြီနော်အဲ့လိုမဖိချလိုက်ရင်နော်ဖိချလိုက်နားမလဲတော့ဘူးအဲ့လိုအာထုတာရွေချက်ကနားလေအောင်အာထုတာဥပဒနာဆိုတာတရားထုတ်တယ်ဆိုရင်နားလေအောင်လို့အားထုတ်တာလောဘလေကိလေသာကုတ်ကိလေသာလို့မယူအဲ့အယူမှာကိလေသာကိလေသာတဘာဝတရားဆိုတော့နားလေတင့်တယ်နားလေရမှာအဲ့နားလေနိုင်အောင်လို့အားထုတ်တာဘောပါလားဟုတ်ပါတယ်ဟုတ်တယ်အဲ့ရောမကြည့်ရဘူးတို့လမ်းနေမင်းကဖိပိချတာအဲ့သူနားလေအောင်ထူအောင်ဖိချလေခဏမယ်ရမယ်တော်ကြပြန်ထက်တာဟုတ်တယ်နော်တကယ်လို့နားလေသွားရင်သူအယော့သွားလိမ့်မယ်တကယ်ယော့သွားမှာနားလေနားလေတလောက်သူ့เจ้าကိုတည်တည်တလောက်အဲ့အတိညာညာပဲပြည်နေတာပါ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 ဆိုဘောပါဘောနော်ဖိထားရင်တိတ်မပါဘူးဖိနိုင်တဲ့ခြင်းတော့လို့ရဘူးမဖိနိုင်တော့လို့ပြန်တက်လာရအောင်နော်ကဲလူရှောက်မှာတရားရှောက်တယ်ဆိုတာကို့အားထုတ်မှုပြောမှဒီကပြင်ပြီးလို့ရမှာနော်ရောဒီရောနုနယ်လေးတွေ့ကြုံချင်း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 ဘူးလားဟမ်ဒီရောရေနုနယ်လေးတွေချင်းချင်းဘူးလားဩမှန်ပါလေတိခံပြီးတော့ခွင့်လို့ပြီ
你来就为了去打扫，去抹擦。好怪味。你来的面拢啊，吃了也好吃些呀，你都滴滴呀啦，也要阿叔就是喜欢，你列出来有喜欢的。嗯。阿妹喜欢的，啥子地方好吃，你都啥子地方吃。阿老就你来就阿老，我们现在必须得看嘛，你来就嘛，看看阿姨你阿爹阿爹，阿姨家里面阿爹，你来就准备点。嗯。阿公下楼边一小条路嘛，就是说啊，下楼边啦，对啦，你啦，我我地阳的地阳的来路，还有桥板嘛，桥板路地阳来路是的，建设的，比如最近做的，比如来建设的，比如啊，碰到的个，第二栋比如，那三年住过来的，他应该是闺蜜嘛，比如地来来。嗯，然后你再加多一点，开始新菜进来过来。播嘛，播嘛，哎，播了有进来高没？嗯，你要播我钱不进来？哦哦，我们领导肯定，他肯定是进来。哦，对，哎，路该啥嘛？嘛，晒不着耶，啊，堆不堆呢？啊，边路内路没有呢？边路内路没有呢？晒个布地来了，有啊。然后这边都看你了，你侬啊，下头你可以过来嘛，你都加不了我岁数啦，我啦，小比较闺蜜嘛，小比较，这三年来哈，起来就讲说，拿地哇，讲说，讲熟悉，讲熟悉比较嘛，阿土啊，哎，不过嘛，有点通达的，你先弄点通达的，比如交费啊，你说不下了别的，我加一些我就比较看你了咯，我啦多啊，直接讲呀，小比较三年嘛，我来比较对呀。对，电话电话是那个，打过 ，right。哎，你啊，没多少，那种电话都比较开心的。哦，对。哎，那这边咯，哎，单个，这边有两家地方的，嗯，超越西安的没西安。嗯。哎，那，哎，建设这边，这边有地的对象，那比如建的第二个的，第三个的，那个申请的，哎，那这边咯，西安那边有申请咯，我们的地拿回来就申请了，嗯，比较多哈。哎，有地养肉没有呢？对呀，坚强阿叔坚强，一边是牛肉。哎呀，啥来吃的呀？啥来吃的？那里有我，那里有包你了。啊，那里哎，那里摊你嘞，那里包你嘞，出来，不用阿爸弄了包你了。啊？哎嘛，那里哦，娘哦，那伦敦哦，他妈的，那里有包你了。都阿刚老上网。Information， 数据的不？地家里面那数。这里啊，地有地有没啊？这里有，嗯，地下里有数你了。information 的变种来变种，都要得报了咯。我哪来钱咯？数你了，数了呗，数了百年是你的。那十三亩啊，比这里有地有地有没呢？也是落户就是，好不咯？也是落来马屁了，阿屁了，阿屁了，人得把我个都落不落？我地啊，得把我熬落钱啊！我不过啊，你说阿太大对唔落钱？不过阿天高油米路呗，看那个样，比唔起咯。大把娃也好路子呢，大把娃连皮哩布满哩什么边路段路线，大把娃也搞唔牢个。哎，前年过阿姆塞阿路边呢，大把娃都路不路过，哎，你他路子呢？大把娃怎么好路子呢？是吧？不过那边吧呀，那大把边吧呀，能路子的。不过那边吧呀，不过我张家塞着。哎，啥嘛了？年年路嘞，这里他边边嘞，边边路路看那路边边。家来的马匹多嘛，大把娃匹多，哎，大把哎，大把我留着，大把娃咱养下来谁有留着呢？哎，今年过阿姆山呀，老多都留留着呢，喏，哎，老哎，老这里牛家嘛，不娃的阿土留呀，不那路晒的他妈的牛啊，晒的这里牛啊，多，不娃的家人家了，好点么啦？不娃的家人过后阿边留留么啦？也留留么啦？因为还没把咱生来，阿边留留留么样咯？阿边留还没把咱生来。呀，撸撸撸咩？可能大娃娃伢哩阿高难耶，阿偏撸来撸撸呀嘞，中央来撸撸撸撸，哎，撸一撸。但是你说这个比较新鲜哦，你说毕竟，一路，一路路啊，那些西安路的也，建设概念咯，地铁概念在哪里嘛？地面的出地都好方便，好过呀，好，住在西门内的咯，西门的咯，在那多少年呀？多少年前？打嘞钱，还以前嘛，只要你一天赚钱，嗯，也一样。要嘞，打路嘞要嘞，不然嘛，俺们那三、三、俺们那，苦苦挨住嘞，
ကလို့တကယ်လို့တကယ်အားထုတ်တာမှန်နေဆိုရင်တတိအားကောင်းလာပြီဆိုရင်သူကတခါလဲဒါလည်းသိတယ်တခြားလည်းသိတယ်ဒီတတိမျိုးလိုချင်တာတခုတည်းပဲပြန်ပြန်လာနေရတဲ့ဟာတတိမျိုးမလိုချင်ဘူးဟုတ်လားဟိုကတမထနဲ့စတာတမထပြီးဝိပဿနာကုရောမယ်ဆိုရင်သူစိတ်ဘက်ကိုသွားရောတိတဲ့စိတ်ဘက်ကိုလာရောအဲ့တော့တိတဲ့စိတ်ကိုပြန်တိဖို့ကဒီအာယုံတခုတည်းကိုစိုက်ထားလို့ချင်းတိတဲ့စိတ်ကိုပြန်တိလို့မရဘူးဘောပါလားတိတဲ့စိတ်ဘက်ကနေလိုက်ပြီဆိုသွား၆ပေါက်လောက်ကသူ့အတူဝင်လာမှာตาชิมิดาเลยสึกอ่ะตีตัดแต่ตัวอ่ะตัวดูผิดนี่กูอ่ะตีออกไล่ลงอ่ะล่ะมันรู้อ่ะอูเนาะตีออกลงอย่างมันรู้เนาะโหวิญญาณอ่ะตีตัดแต่ตัวอ่ะผิดพี่ดากูลงอ่ะมาตะดิคนน่ะบง5บาอาก้องอ๋อปั๊วไปอ่ะหอบดิเนาะเออบาปอล่ะมั้ยเลยส่วนยินอนัตตะตัวปอล่ะกูลงนี่ล่ะไม่รู้ตูผิดนี่ล่ะเอ้าลงจริงๆยามน่ะรอบไปเนี่ยตัวช่อๆด่าล่ะလူကအားဆိုင်ထားရင်ကိုယ်တော်ကြီးကပါဟုတ်ပါမယ်အတ္တကအာထုတ်နေလို့ဖြစ်နေအတ္တမှာပါပဲအနတ္တကိုပြည့်ချင်လို့သူ့တဘောသူဖြစ်နေတာသူဖြစ်တဲ့အတိုင်းဆိုရင်သူ့တဘောဖြစ်လာမှာသူ့ဆိုအနတ္တလိုပါတာအဲ့မှာဝိပဿနာပဲသွားလို့ရတယ်ဟုတ်ပြီနော်ကျော်ကိုခန္ဓာမှာလှူရှားနေတာတိတယ်အဲ့တော့အဲ့ဒီလေရှိနေတယ်သူကပေါ်အောင်ငါအဲ့ဒီရာတော့တော့ဒါလည်းတိလားလှူရှားကောင်းပြီစာနာတော့နာနာမို့လို့တစ်ချိန်တည်းမှာခန္ဓာကိုယ်တခုတည်းတည်တာလားစာမြင်လာကြတာရောမသိဘူးလားဒီလိုနောက်စိတ်ချင်နေပါနောက်ပိုင်းတည်ရမှာသူမြင်ကွင်းကစုံသွားမှာနော်သူရုပ်ပိုင်းတခုတည်းတည်လို့မရဘူးရုပ်ကိုတည်နေတဲ့စိတ်အနားမှာစောင့်ကြည့်တဲ့စိတ်ဒီတခွင်လုံးကိုတည်မှာပုံပြည့်စုံတယ်အဲ့မှာတို့အကြောင်းကျိုးဆက်ဆက်တာပေါ်လာဒီအာယုန်နဲ့စိတ်နဲ့ဘယ်လိုဆက်ဆက်ဒါရီဝါတို့ကနားလေလားအကြောင်းကျိုးသိသိတဲ့ဉာဏ်ဆိုတော့အဲ့တော့မှပေါ်တယ်ရုပ်ပိုင်းနဲ့တည်တယ်စိတ်ပိုင်းကိုမတည်ဘူးဆိုရင်ဘယ်တော့မှပြည့်စုံစိတ်ဘောရုပ်ဘောတစ်ချိန်နဲ့တည်နေရတက်နိုင်တော့ဘောနော်ရုပ်ဘောစိတ်ဘောတစ်ချိန်နဲ့ဒီမှာသူအချောင်းမျိုးတိတ်နေဥမာဝင်နေကြတယ်ဘာလို့ဖြစ်လဲအောင်တော့နေနေဖောင်းနေပိနေမှတ်ဘူးလားအောင်နေပိနေတော့မဖောင်းဘူးမဟုတ်ဘူးမေးတော့ရှုပ်နေနေကဲဒါပဲဖောင်းတာဘိုက်ဘာလို့ဖောင်းလဲလေရှူလို့ဖောင်းတယ်ဟုတ်ပြီဒါလူတန်းတည်တယ်ဟုတ်ပြီနော်ရှူလာရင်လားဖောင်းလာရင်ရှူလာရအောင်ဟမ်ဗျာကြည့်ဦးကြည့်ဦးကြည့်ဦးနိုင်နေပြီပါအာအဲ့ပြောရတော့တခုတည်းချိနေလို့ကမမှန်ဘူးတော့မမှန်ဘူးတော့ချိမမှန်ဘူးတော့အကြောင်းကျိုးသိတဲ့ခါကျရင်ကြွားကြလိမ့်မယ်တယောက်မြန်မြန်တိနိုင်အောင်လုပ်လို့ပြောတာစိတ်ကတကယ်တိနိုင်တယ်အများကြီးတိနိုင်တယ်တတိအားကောင်းကောင်းလာတော့မြန်မြန်တိတယ်မြန်မြန်တိတယ်တတိအားကောင်းလို့ရမှာဟိုဟိုဆူဆိုင်တဲ့တမားကြီးတိတ်အားကောင်းတယ်ဆိုတော့အာယုန်တခုတည်းဝယ်သူတိလို့ရတယ်ဒါကြောင့်ဝိပဿနာခဏိကတမာတိပဲတုံးတာ။အစိတ်ဘက်ကိုလာပြီးတော့စိတ်ကအများမြန်နေအများကြီးဖြစ်နေတာ။အဲ့တော့စိုက်လို့မရဘူး။စိုက်တဲ့စိတ်ကအဲ့ဝိပဿနာပဲသွားတာဖြစ်တယ်။နော်။အဲ့ကြောင့်ခုနကပြောရုပ်ပိုင်းလည်းတိ၊အာယုဘက်ကလည်းတိ။တိနေတဲ့စိတ်ကောအောင့်ကြည့်တဲ့စိတ်ကောခံစားတဲ့စိတ်ကောအကုန်လုံးတိနိုင်တယ်လို့ပဲမြန်တိနိုင်သွားတယ်။ဒါမှတော့ပြည့်စုံ။ပြည့်စုံရင်ဒါဘာနဲ့ဘလို့ဆက်ဆက်တဲ့ဆိုတော့ပေါ်လာတယ်။ခုနကနာကျင်နာရှုတဲ့ခါကျရင်နာတော်မရှုနိုင်တာအဲ့ဒါနာတော်ကြည့်ရင်စိတ်ကအလိုလိုဒေါသဖြစ်ပြီးတာဘယ်သူမှကြိုက်တာမဟုတ်ဘူးဟုတ်လားမလားနာတော်အာရုံပြုတာနဲ့မသိစိတ်မှာတိမ်ဟုတ်တဲ့ level မှာတော့ဒေါသဖြစ်ပြီးတာအဲ့တော့အဲ့ချိန်မှာနှလုံးသွေးအရင်ပြင်ရတယ်နှလုံးသွေးကြည့်ရတယ်သဘောထားဘလို့သဘောထားမျိုးရှိတယ်ဘလို့ခံစားနေရတယ်ဒီအာရုံမှာစိတ်ကဘလို့တုံ့ပြန်နေတယ်အဲ့ဒါသိချင်လို့ရှုတာနာတာပြတ်အောင်လုပ်နေတာမဟုတ်တက်တောင်လုပ်နေတာမဟုတ်တတန်တန်တမလို့လာနေနေကိုကတော့သိချင်တယ်။နော်ဒီအာယုနဲ့စိတ်နဲ့ဘယ်လိုဆက်ဆက်လဲ။အဲလိုဒေါသဖြစ်နေတဲ့အချိန်မှာဒီအာယုအမှန်တိုင်းမြင်မလား။မမြင်သေးဘူး။အဲ့ချိန်မှာဘလို့မှသွားမရှိနဲ့အလကားပဲ။ဒေါသဖြစ်နေတဲ့အချိန်မှာနာတာဘယ်တော့မှသူအရှိရှိနဲ့မြင်မှာမဟုတ်ဖောက်ပြန်တဲ့သဘောနဲ့မြင်မှာမဟုတ်အတုံးလိုက်တက်လိုက်ပဲမြင်မှာ။ခဲနေမှာ။အဲဒေါသမရှိတော့ဘူး။နှလုံးသွင်းမှန်သွားပြီ။ဒေါသကိုရှုလို့ဒေါသရော့သွားပြီဆိုရင်အဲ့ချိန်ကျနာတာပြန်ကြည့်။နာတဲ့အသေးပဲပျောက်သွားလိမ့်မယ်။ပျောက်သွားတယ်ဒီအာယုန်နဲ့စိတ်နဲ့ဆက်ဆံမှုကပြောင်းသွားအာယုန်စိတ်ပြောင်းလာတဲ့အာယုန်မြင်ကွင်းပြောင်းသွားလိမ့်မယ်အဲ့တော့မှအမှန်တိုင်းမြင်မှာပေါက်ပြန်တယ်လို့
တော့ပေါ့လားအဲ့တော့စိတ်နဲ့အာယုံနဲ့တွဲတွဲပြီးရှိရတယ်အာယုံပတ်ပြီးကတ်ထားလို့စိတ်ကမမြင်ဘူးဆိုတော့သူတော့ဘောလားမဟိုဟိုလိုပြောမြင်ခွင့်မစုံတဲ့အတွက်အဋ္ဌညာမပြည့်စုံဘူးရပါတော့ကဲပြောလူရှိလေးတဲ့ပြောပြောပြောဒီဒါမဟုတ်ရဘူးတော့ကမ္မတော့ဟောအဲ့တော့၃လေးရောက်လဲနေမှာနော်ဒီနေရာလည်းမရတဲ့မှာလင်းရလောက်ကြရင်ပေါ့ပြီးတော့ဒီလိုကောင်းပြရတော့ပျော်ပါလိမ့်မယ်ပြီးတော့15ရက်ရှိတာပြီးတော့ပြီးတော့နော်ဒီဆိုရမယ်စိတ်ထဲမှာပြရတယ်ပြရတယ်အဲ့ဒါကိုလိုက်ပြီးဘူးနေတယ်ဒီချင်းရှိပြီးတော့နားလေးချင်းအဲ့ဒါလေးကိုပြလိုက်ပါတယ်ဟာတော့မင်းဆိုရစိတ်ကြီးပေါ်လာပေါ်လာတော့လည်းပြောပြလိုက်ပါတယ်ဒါပေမဲ့他那是这个，他们那地方，今天就来套一下，就多来点对你讲的，套钱都套了，啥钱都套了，多来多来对你帮助嘛。便宜的落地好便宜，对啊，钱能买进来，买进来买了多来点讲的，天天漏钱嘛，有。对嘛对啊，新年来谁过来收银？现在来空车了呀。အဲ့လိုအဲ့လိုလေးကိုတိတဲ့တိတက်တဲ့လုံချာအဲ့လိုလုံတိတဲ့တိရမှာဟိုစိတ်လေးစိတ်ကောရုပ်ကောတွဲလိုက်ဖြစ်နေတာတိဟုတ်ပြီအဲ့တော့ဘာလို့စိတ်တို့ပဏ္ဏီဒါအစဟုတ်တယ်လိုက်တာတိတယ်ထက်လိုက်တာတိပြီးတော့ဖလားတိဖလားအစ်စစ်စစ်ကလေးရဲ့ဘာချန်ခဲ့လဲတိလာချန်ခဲ့တာလည်းရှိတယ်ဒီမှာဗျာတိတိုင်းမှာဘာပဲချန်ခဲ့တာရှိတယ်ဆောင်ခေါက်တာ။အော်ညံ့ညံ့တော့တိတာတော့ပေါ့နော်။ဆောင်ခေါက်တာ။အဲ့ဒါလေးတပြီးတော့ဟုတ်။တိတာလေးလောက်တာလေးတွဲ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 ပြီးတော့ဟုတ်။တိတာလေးလောက်တာ၊ရှင်းတာလေးလောက်တာ။ဆောင်ပါလေးခေါက်မှတွေ့ရောဖလားလို့စပြတယ်။ဟုတ်ပြီ။ဒါလေးကတွဲလိုက်တာလည်းတည်ရဲ့ဒီဖြူအယုံလေးတွေလည်း။ဒီတိတိတိတော့ပါ။ဟုတ်ပြီ။အဲ့ဒါ။မှန်တယ်မှန်တယ်အဲ့ဒါနဲ့တော့ဖတ်တော့မယ်။တိတာနဲ့တွဲတော့အာယုံတိတဲ့စိတ်ကလေးဒီစိတ်ဖက်ကလေးကိုဖောက်ပြီးတော့အာယုံယူ။တိတဲ့စိတ်ကိုဖြတ်ပြီးတော့မှအာယုံယူ။ပြောတာဘာပဲထွက်တော့မယ်ဆိုလက်က flat နေတူအဲ hello flat နေပြီးတော့ညံ့ညံ့လာတော့အကျင့်ဖြစ်သွားရင်ပြည့်ပြည့်ပုတ်စိတ်ကပုံညံလာစိတ်နဲ့ရုပ်နဲ့ကစိတ်ကပုံညံနေမှာပုတ်တဲ့အဲ့ဒါအဲ့လိုဒီရတော့တူပါခွင့်ရင်းပြီးဆိုလက်ကဒီလိုခွင့်ပြီးတာပြည့်ပြည့်ရတယ်အဲ့အမအပြင်မှာလှုပ်လို့ရမှာအဲ့လိုအဲ့နေပြီးတော့ဒီဖြည့်ပြည့်ခံတဲ့ပုံတော့အဲ့တော့မတော်တဲ့ဘွားတဲ့တဲ့ခါမှာလက်ရည်လှူရှာမှုတွေဘွားတဲ့စီရဲ့အနံ့အဟုတ်ပြီလက်ကောင်ညာအောင်ပဲတော့တိတယ်ဘယ်ဘက်ကဖလားခိုင်ချာပြီဘယ်ဘက်ကလည်းဘွားတဲ့ခါရတယ်အဲ့မှာတွားတဲ့ခါမှာတွားတဲ့စီရဲ့အနံ့အနံ့တဲ့ဟုတ်ပြီတရားလားခါခါလေးနေတာဟုတ်ပြီဟုတ်ပြီဟုတ်ပြီရှိနေပါလေအာယုံကြီးအများကြီးပါနော်ဖြည့်တဲ့ခါမှာတတိကောင်းကောင်းတော့တိပါဘာတိလာပါလေတဖုံးမျိုးကြည့်နေရတယ်ပြောရတာဟဲ့ရှာရီပုတ်တဲ့ခါလေးကြည့်ကြည့်လိုက်ဟဲ့အဲဒီမောင်းလေးတဲ့ခါကြီးရဲ့ကြည့်ရအေးလာလေးအဲဒါလည်းပြီးတော့ပြီးလိုက်ပါအဲထားလိုက်လို့စိတ်ထဲမှာလမ်းသွားလာရတာတိလိုက်ညနာဦးဒီနေ့တလိုက်တော့မှလမ်းပါလေဒီလည်းကအေးသွားတော့အေးသွားတာစိတ်ထဲမှာလမ်းသွားတယ်ကြည်သွားတယ်ဒါလည်းတွဲတိရမှာအဲအဲ့ဒါကတိနိုင်တော့တိရမှာဒီမှာအဲ့လိုနဲ့တပြည့်ရောခါမောင်းပြန်လာဘယ်လိုလဲခွင့်နေလဲဆိုလက်ကလက်ပြီးအဲ့နော်ဘယ်အဝိစာနေကြတိလိုက်တာနဲ့လုတ်တာနဲ့ဒီလိုဒီလိုလေးတွေပေါ့ဗျာအေးဟုတ်ပါအဲ့ဒါလေးဒီလိုဒီလိုလေးပေါ့ဟုတ်ပြီအဲ့လိုလေးတွေလုတ်သားပြီးတော့ပြီးတော့ဒီကြဆိုင်ပြီးတော့ဓမ္မရေကိုတောက်ပါတယ်ပြီးတော့ဒီမောက်ခေါက်တာကြာတော့ရှောက်ဖို့ကြံသွားတယ်ဗျာဟုတ်အေးဟုတ်ရပါပြီအဲ့လိုဆိုရပါတယ်ဟာလို့ရပါတယ်ဒီကတိချင်တာတရားလို့ပြန်မလာမပြန်မလားဗျာပြန်မလာလို့ရှိလားဒီတိုင်းရတော့လားပင်ပန်းတယ်ဆိုတော့ထက်တာပင်ပန်းတာဆိုတော့ရှိလားရှိပါမယ်အဲ့အရင်ဆုံးအရေးကြီးတယ်တရားထုတ်လို့ပင်ပန်းတယ်ဆိုတော့မဟုတ်တော့ပြန်ပြေးကြပါဘောနော်တရားထုတ်တတ်တာမှာတရားတစ်ဖြစ်လာအထုတ်နိုင်တယ်ဆိုရင်တော့အဲပိုးတော်စိတ်ဝင်စားတာတရားထုတ်ချင်လာမှာဟုတ်လားကြာလေအထုတ်လေးများများအထုတ်လေးပိုးအထုတ်ချင်လေအဲ့လိုဖြစ်မှာတရားတက်တယ်ခေါ်တယ်ဗဒါတက်လာမှာတရားထုတ်လို့ပင်ပန်းတဲ့စင်းရဲနေတူတူတိတ်မလို့ချင်တော့အကြီးမောက်ခေါက်အရင်ရောက်လာကြီးမောက်ခေါက်တော်တော်ကြာမှရောက်တယ်။တတိယတော့ကြီးမောက်မခေါက်ခင်နိုင်ဝဲလောက်ကျိုးနိုးရပြ။ဟုတ်တော့ပတ်ပြေးနေတာ5မိနစ်လောက်10မိနစ်လောက်ရေတောက်လာနဲ့အိမ်နိုင်ဝဲရတာကြောက်ကြောက်နေတမယုံ။တော်ထဲမှာကြောက်။
บาพี่รู้ตัวตัวช้าได้รู้ว่ามันเมียมั้ยป่ะซื้อเยอะเลยรู้เทนว่ารู้ป่ะพี่ก็แต่แกช้าได้แล้วตัวบอกว่าไอ้ซอสนี่จุยอดเลยครับโอ้นอกจากอ่ะยินยอดแล้วแล้วยินจริงป่ะอุเสวนาโหยินจริงอ่ะปิสุบันในมันตริชีโหยินจริงอ่ะหุล่ะพี่เอาธรรมะโยมในเวสอพี่มาเข้าในเวสอโอเคท่านเห็นอะไรอ่ะอธุชินะสวัสดีอ่ะเตยอ่ะอธุชินะครับเตยเอออธุชินะครับดูเนี่ยจะคันท่านเห็นอะไรชอบกินอะไรปลาอะไรนี่ท่านหาบูกองเนี่ยชอบหาบูกองเนี่ยตัวๆๆไอ้อ่ะไอ้เนี่ยบูซวยอ่ะเตยอ่ะอธุชินะเอามั้ยล่ะอะตนะท่านเห็นอะไรชอบกินอะไรตนะพี่ได้ดิအရှောက်တော့ကောင်းနေထိုင်တော့ကောင်းနေတတ်မှတ်ထားရင်သူအဲ့အောင်ပူလို့မလောဘရှိတယ်ကဲလို့မလျှောက်ရရင်သူလျှောက်နေတာမလျှောက်ဘူးသူစိတ်ဒေါသဖြစ်တော့ဟုတ်လားအတရားထုတ်ချင်ရမှာတရားပဲချင်ရတော့မှာချင်တယ်ချင်တယ်ချင်တယ်ရောက်တဲ့နေရာရောက်တဲ့နေရာဟုတ်ပြီနော်ရှိတဲ့ချိန်မှာပဲဟုတ်ပြီ Yeah တလောက်တို့ရပါတယ်ပြောမီးတော့ထိုင်းကြီးမှာမျက်စိဖွင့်ပြီးတကားမှမရှိဘူးပါဘုရား။အဲအဲယောဂီကြောက်လားပြောနေတယ်တိတ်ကြရတယ်။ဟာဒီမှန်တရားလားအရှင်းမြင့်လားအထောက်အကူကျေစုတင်ပါလေ။ဟာဘာလဲအရှင်းမြင့်။ညလုံးပြေးရအောင်။ညလုံးပြေးရအောင်ဆိုတော့သူကဆင်းနေတယ်။ဘယ်တော့ဒီချင်းစားအမြင်နိုင်ဘူးဘလုံးဖြစ်ဘူး။ကဲပြော။ရှိရတာကဒီမှန်ကြီး။ပြညာအာယုံကြီးအဲအရင်ယူညာရေးရှိအောင်ဆောင်တခုချင်းကြည့်ပါရဲ့ကြည့်ရတာကြတော့မြင်တဲ့စိတ်ကိုကြည့်ပါရဲ့ကြည့်အဲအဲတခုချင်းတခုဒီမှာဆိုလဲတပြီးတော့ဒီကိုဝင်လိုက်တယ်ဆိုရင်ဓာတ်ပုံနေညာရေးရှိတာမှာတဘုံကိုကြည့်လိုက်တဲ့အခါမြင်စိတ်ကိုသိစိတ်ကိုသိပြီးတော့အဲမြင်တဲ့အခါမှာလဲအာယုံရှိအောင်ကြည့်ပါရဲ့ကြည့်သိစိတ်မှာလဲအာယုံတခုဆိုတော့မြင်စိတ်အာယုံနဲ့သိစိတ်အာယုံလေးရှိရလဲကြည့်ပါလိမ့်ခင်ဗျာတခါနောက်တဘုံကြောင်းတဲ့အခါကျတော့တပြီးတော့မြင်စိတ်အပြစ်နဲ့แต่ตีใส่อันติดขึ้นมาเราตีมาเลยพี่อ่ะไอ้ตะบงยิ้นตะบงยิ้นเปี้ยงพี่แล้วมีนใส่คลีเนี่ยตีใส่คลีนี่อันติดติดขึ้นมาเราตะบี้တော့ตีมาเลยพี่อ่ะมีนเนี่ยสูเนี่ยปาบ้าอยู่ตีใส่เต็มมาพี่อ่ะเต็มมาอะซิงโหตีดาโหมีนเนี่ยขอล่ะเต็มมาพี่อะตาโหตีดาโหจ้าเลยขอล่ะเต็มมาพี่จ้าเลยดูเนี่ยอายุเนี่ยตีใส่ด้วยเลยด้วยเลยเต็มมาพี่ Hello กินเนี่ยอายุนี่ជីပြီးတော့ตะบงเนี่ยโหជីပါတယ်พี่อ่ะตะบงเนี่ยโหตีได้ခါကြတော့အဲ့မှာတခါကြည့်လိုက်တဲ့အခါမှာမြင်သိစိတ်ကိုသိပါတယ်ဖေ။အဲ့မြင်သိမြင်တဲ့စိတ်ကိုသိပြီးတော့ခါကြတော့အဲ့စိတ်ကလေးကိုလည်းတပြီးတော့ပြန်သိတာကိုထပ်ခါထပ်ခါသိတဲ့ခါကြတော့မြင်တာကိုသိတဲ့စိတ်အသိဖြစ်လာတာရောမြင်တာကိုသိနေတဲ့စိတ်ကိုထပ်ပြီးသိတာရောတပြီးတော့အသိအသိဖြစ်နေတာအာယုံနဲ့စိတ်အသိအသိဖြစ်နေတာနေနေကိုတပြီးတော့သိနေပါတယ်ဖေ။အဲ့တပြီးတော့ရှုမှတ်တာမှန်မှန်လားဖေ။ဒါကတော့လေအာယုံမဖြစ်ဖြစ်နော်ဒီတိုင်းလိုပဲတော့ပြန်ပါဗျာလေလို့တိလိုက်တယ်တိလိုက်လို့စိတ်ထဲမှာဘယ်လိုနေလဲဆိုတော့တွေ့ဟုတ်ပြီနော်ဒီတိလိုက်ပြန်ပါဗျာဒါလည်းတိတယ်ခံစားမှုကတွေ့တိနိုင်ကောပြန်ပါဒီကဖြစ်ရင်ဖြစ်မှန်းသိတော်မလိုက်တာဖြစ်ရင်လည်းဖြစ်မှန်းသိတော်မလိုက်တာဖြစ်ရင်လည်းဖြစ်မှန်းသိတွေ့ပြီအနေနဲ့ချက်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 ပြန်မှာဟုတ်ရုပ်ရည်ကဒီလောက်နဲ့ချိန်နဲ့နေနောက်ကမတော်တော့ဘူးပြန်ပါဗျာခန္ဓာငါးပါးလို့ဆုတတ်အောင်တော်ရချောက်ပါလို့ရှုတာရှုရတယ်ဗျာရှုတတ်ရမှာကျမဟုတ်လားမလားရှုတတ်အောင်သင်လက်ကျင်တိုင်းမှာဒါမှအပြင်မှာဘဝထဲမှာအားထုတ်လို့ရမှာပေါ့အခုကမျက်စိဖွင့်နေလည်းမရှုတတ်စကားပြောနေလည်းမရှုတတ်အဲ့တော့ဘယ်စက်စကားပဲအနေနဲ့ဘယ်လိုပိတ်တာအပြင်နဲ့ရောက်ပြောပါလေဘာမှတတိမရှိတော့ဒီကောက်နိုင်ငံသားမှာအဲ့ဒါဆန်းခဲ့တယ်ပြောဖို့ပြောရမယ်တစ်ချိန်ပြောမှာပြောတယောက်ယူတာကိုယ်နဲ့ပြောမယ်လို့တယောက်ယူတာတနိုင်ပြောပြောပြောဆက်ဟုတ်ဒါ chance ပေးတာနော်အတရားထုတ်ခွင့်ပေးတာတကားပြောလို့မတည်နိုင်ဘူးညှိနေတာပဲတိုးတိုးလေးလေးတကယ်ကြည့်ညို့ကောင်းတယ်အဲ့ပြောတာမှလည်းပြောတယ်အကုန်ပြောတယ်ဒါပေမဲ့ဒီဒီညင်ညင်လေးဟိုကတော့ရိုက်နေလို့အင်းနေရရလေးပဲကိုယ့်ကိုတန်ရှော့တူလူနဲ့လူရေးတာတော့အဲ့အပြင်ပါလောက်အောင်လို့ပါအပြင်ရတရားစကားမပြောတဲ့ဘူးတရားစကားပြောတဲ့ကသတိမပါပဲနဲ့မပြောတော့ဘူးပြောတတ်သွားပြီအဲအရေးကြီးတယ်ဒါတတိပဏနာပုံမှာတိလင်းပါတယ်ဒါပေမဲ့ဘမားကမချင်ဘူးအားလုံးကလည်းမပေးဘူးလာလိုက်ဘယ်နာပေးတာကြည့်လာမြင်လာကြောက်လဲရောက်ချလာဘယ်မှမကြည့်နဲ့ကြည့်လိုက်တာနဲ့တော့အတတိလွတ်ပြီ
ကြည့်တယ်အားထုတ်ကြည့်မှာဗောဟုတ်လားတခါကိုရီးယားယောဂီတောင်ပြောဘူးလေအမကြည့်တယ်မြတ်ပါချာရတာရေကြည့်တယ်တတိထားပြီးကြည့်တယ်ဘလောက်ကွာလဲဆိုရင်လေသူကပြောတတိထားပြီးကြည့်တာအရင်လွတ်လပ်တယ်မြတ်ပါချာရတာချုပ်ထားစိတ်ကကြည့်ကြတယ်ကြည့်တတိနဲ့ကြည့်ရတယ်မကြည့်နဲ့ပြောတာမဟုတ်ဘူးဘာနဲ့မကြည့်တာအဲ့ဒီလည်းမကြည့်ရမှာအခုမကြည့်နဲ့ဆိုမျက်လုံးကိုပိတ်ထားတာမပြောနဲ့ဆိုတော့ကောင်းနိုင်လည်းမပြောနဲ့တွေးတာလည်းကောင်းနိုင်လည်းမတွေးနဲ့အဲ့လိုဖြစ်ကုန်အဲ့ဘာမှမတွေးပဲနေလို့ရရင်ညာလာတော့ဘူးတရားထုတ်မတွေးရဘူးလားတွေးရမှာတွေးရမှာဘယ်လိုဖြစ်ဖြစ်မတွေးပဲနဲ့လုပ်လာအရေးကြီးတဲ့အလို့ဆိုရင်ကိုယ်တော်တွေးရမှာကိုယ်စဉ်းစားဘာအဲ့ဘာကိုပြောလိုက်လို့ညာတုံးတာပေါ့ဟုတ်လားတရားထုတ်ကညာလို့ကိုယ်တော်တုံးအောင်ဟုတ်ကမစင်းစားနဲ့မကြည့်နဲ့မပြောနဲ့ဆိုတော့အဲ့အချင်းပါတော့ဘောကတည်းကလုံးလို့မရတော့ဘူးအဲ့တော့ဓာတ်ရ6ဘောလုံးလဲအထုတ်တတ်ရမယ်အာယုံခန္ဓာ5ဘောလုံးနဲ့တည်ရရမနော်စိတ်ပြေမှာစကားပြောအေးဘောစကားပြောစိတ်တက်စကားပြောလားအတွေ့အကြုံစိတ်ကစကားပြောအဲ့တော့တည်ရမှာဘာပြောလဲအာညာစကားတွေစကားတာတော့ဟုတ်ပြီအဲ့ပြောတဲ့အတော့မှာဘာလဲအဲ့ဒီကတော့ပြောလို့ဒီရလာဟောရဲဆိုရင်နောက်နေ့ထိုင်နေဆိုရင်အဲ့ဒီစိတ်ကူးလဲမှာဘူးအဲ့ဒီတရားပြန်တော့တော်တော်နဲ့ဟာအတိုင်းပဲအဲ့ဘောတွေးတာကောင်းတယ်ဆိုရင်ကိစ္စမရှိဘူးဟုတ်လားကောင်းတဲ့တွေးလို့နေပြီးတော့နောက်ထပ်ထပ်တွေးသွားတော့ခမလာလို့ဟာအဲ့ဒီရိုးစရာလို့ဒီစကားတန်းကြီးဒီစိတ်ထဲမှာကြားနေပါလားအဲ့ရနေပြီးတော့ဆက်စင်ရိုးစရာလို့ဒီရဟန္တာကအဲ့ဆက်ပြီးတော့တော့မလာဘူးအဲ့တော့ကဘယ်တော့ပြီလေကွာကွာအဲ့မှာရေချက်ပြောက်သွားလို့အဲ့အဲ့တော့ဘလူးရှူတာအဲ့ခုနကပြောတွေးမှတည်ရတယ်အာယုံဖြစ်တည်ရတယ်အတွေ့အာယုံတဘောပေါ့ဇလားတိတ်မလိုက်နဲ့ဇလားဇလားတန်အခုကတွေးတာဇလားတန်အဲ့ဒီအတွေ့ပေါ့အတူတူပေါ့ဇကား sentence plan sentence ပေါ့ sentence ပေါ့အဲ့အာယုံဖြစ်တဲ့တဘောထားအာယုံဖြစ်တဘောထားတည်ပြီလိုက်ပြတ်သွားပြီဟုတ်ပြီနော်သူအာယုံဖြစ်တဘောပေါ့လေ့ကျင့်ပြရဒါအတိခံတာဟိုဒက်ဖနီရှင်းကအတိခံတဲ့သဘောကို object လို့ပြောတာအာယုံလို့ပြောတာအဲ့အောင်နားလည်အောင်လို့အရင်ကအတိမှပြုပေးရတာတွေးနေမှတည်တယ်တွေးနေမှတည်တယ်ပြန်လာအောင်ပထမမှာ तू ကမိမိဘက်ကိုပတ်ပါတော့မိမိဘက်ပါလိုက်အစလားရှိတော့ရှိပါအဲ့တော့တွေးမှတည်လိုက်တည်ပြီးရင်ဒီဘက်ပြန်လာရုပ်ဘက်ပြန်လာနောက်တစ်ခါထပ်တွေးတယ်ထပ်တည်ထပ်တည်အဲ့လိုမျိုးသူကနေကုန်အောင်တွေးတော့ကိစ္စမရှိဘူးတွေးလိုက်တိလိုက်ပြန်လို့လိုက်တွေးလိုက်တိလိုက်နောက်ကိစ္စမရှိဘူးခဏပြောပြီးခန္ဓာကိုရတော့တဏီကုန်မပေါ်ဘူးလားအသက်ရှူတော့တဏီကုန်မပေါ်ဘူးလားအဲ့တော့တဏီကုန်မတိရဘူးလားတိရအဲ့ကြောင့်ပြဿနာကိုဖြစ်တယ်အတွေးကြတော့ဟုတ်တယ်အဲ့တော့တတိရောကခဏအရေးချားတခါလို့အရေးချားတခါလို့ဖြစ်နေရောတတိရောကဒါဘယ်လိုလုပ်ရမလဲဆိုတော့အာယုံဖြစ်တဲ့တော့ခဏကြီးခဏပြောပြီးဆယ်ခါတွေးလို့ဆယ်ခါတိစိတ်ပြရမှာလားဝမ်းတာအဲ့ဘောအဲ့တော့ဘာသာလဲဘယ်နဲ့ကတွေ့လို့ဝမ်းတာလဲဘာလို့တွေ့နေတော့ဟိုစားအဲ့ဒီစကားတန်တွေပေါ့စကားတန်တွေကအဲ့တော့သွားချုပ်ရေပူဆိုးလာအဲမချုပ်တဲ့နေတော့ကြည်တော့ကြည်နေကြည်တိပိတခါတလေရှည်သွားတဲ့ဟာရှည်ဟုတ်ပြီအဲ့မှာနားလည်လာလိမ့်မယ်တဖြည်းဖြည်းခုနပြောလို့ပညာအောင်အာရုံပြုလို့လားသဘောတရားအောင်ပြုလို့သဘောတရားအောင်ပြုစကားမရှိဘူးပညာပဲအောင်ပြုရှည်တတ်တယ်နော်အဲ့တော့နားလည်လာမယ်သဘောတရားပါဟုတ်တယ်ဖြစ်ဖြစ်လာတာလေးကိုတည်တည်ပြရဟုတ်ကဲ့နော်အတွင်းလေးဖြစ်လာတာစိတ်ပဲအဲ့ဒါဆိုရင်သတိတော်ကခုနကသူစကားတန်ကြားလိုက်တဲ့ချိန်မှာဟာအာဒါရောစရာတော့နေရာတော့ပါလားတိလိုက်တဲ့ချိန်အဲ့ဒီနေရာမှာပဲထားလိုက်တော့အေးဘောအတိခံနေလို့ပဲယူလိုက်နော်အတိခံနေဟိုအတိခံနေတဘောပဲယူလိုက်ပြန်ပါပြန်ရှူရဲဘောနော်နော်အဲ့ဒါတွေးစိတ်လေးဖြစ်တယ်လို့ယူလိုက်ရပါဟိုကရောစရာတော့စကားတန်ဆိုလို့ရောစရာတော့ပါလားအဲ့ဒီမှာနော်ရောကြတော့အတော့ဟာရပါတော့အမအသွေးစိတ်တူဖြစ်တယ်လို့တည်ရအဲ့လိုနှလုံးသွင်းလိုက်ဟောအသွေးစိတ်တူဖြစ်နေပြီအသွေးစိတ်ဖြစ်နေပြီစကားမလို့သွားတော့ဘာစိတ်ပဲသွားပြီစိတ်စိတ်လို့ယူလိုက်စကားတန်ဖြစ်အဲ့အမတော့စိတ်ပဲဒါစိတ်ပဲဒါစိတ်ကစကားပြောတယ်စကားပြောတယ်စကားပြောတဲ့စိတ်ဟောသွေးစိတ်လို့ယူတယ်သွေးစိတ်လို့ယူတယ်နော်သွေးစိတ်လို့ယူရတော့အဲ့ဒါမိမိပဲသွားယူလိုက်ရှေ့ရောညာဒီအဲ့မြင်းနဲ့ကြားတဲ့တွေ့ရတယ်မှာသူကစိတ်ကဒီအတိတ်ပဲပူအာယုံပြုတ်တယ်အဲ့အာယုံပြုတ်လိုက်ရင်စဉ်းစားလိုက်အချင်းပါစဉ်းစားလိုက်ဒီဇလန်းပဲရောက်သွားတာပဲအဲ့အချင်းပါလားမင်းအခုလေ့ကျင့်ရပါလားတဘောတရားပဲတော့တိရဘက်ကကင်နာကသူကအတိတ်ပဲမပေါ်တော့
မစင်းစားပြတော့ဘူးအဲ့ဒါတော့သတိထားမိဟုတ်တယ်တိတဲ့ဘက်ကနေသိသိပဲမနေတော့ဘာလို့လဲတိတဲ့ဘက်ကနေသူကအာရုံဖြစ်ပဲသူကယူတော့ဟုတ်တိတဲ့စိတ်ကဘာလို့တိလဲတိစရာကိုတိအဲ့မှာနေရတော့ဘူးဒါအဲ့မှာတစ်ချက်ပါဖြစ်လဲဆိုသူကဒူးတိနေရတော့အတိတ်ပဲမပေါ်တော့ယူလိုက်တယ်ဆိုတော့သူကစိတ်လိုယူလိုက်တာယုံနံအောင်ယူထားတာသဘောပြအောင်ယူထားပြီးဘယ်လိုဆက်တော့ဇာလမ်းမဲ့ရောက်မှဆက်တော့အဲ့စိတ်ကနေလဲဘာလို့မှမသိဘူးပြန်ဖြစ်သွားတယ်အဲ့သဘောရဘက်ကနေပြန်ပြီးတော့ကောင်းနားမလဲတော့အတိတ်ပဲမပေါ်လာဘူးဒီတိယုံတက်တယ်လို့ဘာလို့မှမလဲလောက်ရမှာရင်းလုံးလက်ခံဖတ်ဖို့ရောဤလောက်မှလို့တုံးဘူးပဲရှိတယ်သဘောရဘူးနှလုံးထဲမှာရမယ်တတိရှိရမယ်ရှိတဲ့တတိကိုထိန်းထားရမယ်ဒါပဲဒါကုလောမဲ့လောက်ပဲအဲ့ကြောင့်ကုလောမဲ့လောက်မမေ့နဲ့လို့ပြောတာအဲ့ဒါမေ့မေ့နေတော့ဘာလို့မှမလာလာနေရှင်ကဘာဆက်လို့ဆက်ဘာမှလောက်ရမို့ကွာနေတာနော်ဘာမှလုံနေရစမို့ပွားနေတာချိန်မှများတော့ဖြစ်အောင်ပွားနေပွားနေတော့ဘာဖြစ်လဲတတိအားကောင်းတာဒါပဲတတိအားကောင်းလိုက်မှလို့လွတ်ပေးလိုက်တော့သူ့တဘာဝလည်းသူ့အလုပ်သူ့လုပ်လေတဘာဝကအလုပ်လုပ်နေတာမသိတဲ့လူကြတော့လူကဝုန်းနေရှုပ်တာတကယ်တမ်းကျတော့တဘာဝကလုံနေပြီလားသူ့လုပ်သူ့လုပ်နေတာအဲသူ့လုပ်သူ့လုပ်နေတယ်ဆိုတော့နားမလည်တဲ့အတွက်လူကဝုန်းနေရှုပ်တာဟိုလိုဟိုဟိုလိုလုံကောင်းတယ်ဒီလိုလုံကောင်းတယ်ကိုယ်လုံးဖြောင်းလုံးလိုက်ဒီဖြောင်းလုံးလိုက်မယ်ဆိုကိုယ်တဘောလာအဲသူ့အတူစိတ်အားပြည့်လာရင်တတိတမဉဏ်ဉာဏ်အကောင်းလိုက်သူ့လုံးသူ့လုံးသွားလိမ့်ကိုကဘာလို့ရတာမဟုတ်ဘူးတော့ပြောပါဘယ်လိုဆက်ရဲ့လိုတာတမျိုးဟုတ်ဆက်ပြောဒီကဒီမှာလာပြီးတော့တရားအလုံးကတော်ဝင်ကပျော်နေတယ်ဆိုရဲ့ဥစ္စာကိုရဲ့လိုဘာကြောင့်ပျော်နေလဲဥစ္စာတော်ဝင်နဲ့စဉ်းစားလို့ဟုတ်လုံးလုံးရေပျော်နေတာလေအဲဘောဒါပေမဲ့ဒုတိယချိန်လို့ဘယ်တော့အမှန်ကဖြစ်ပြီးဒုတိယချိန်ကျင်းဖြစ်အာမပြန်ဖြစ်တာကငါစေးရင်တမ်းနဲ့ပြိကလည်းတက်တာစိတ်ကခိုင်နေလက်ကပေါ်တယ်စိတ်ကခိုင်နေလက်ကဒီပုံမှန်လေးကိုဖွင့်လိုက်နောက်တာရေးကြလာလို့ရှင်လက်ကဆေးလိုက်စိတ်ကခိုင်လိုက်အဲ့လိုပဲစိတ်ကခိုင်နေခိုင်နေအေးလုံအဲ့လိုလုံနေရတာကတွေ့တော့ပျော်နေမှတ်နေရတာကပျော်အဲ့လိုမျိုးဖြစ်တယ်အေးတိနေရတာပျော်တာလုံနေရတာပျော်တာမဟုတ်ဘူးတိနေရတာပျော်တာပြင်ပါဗျာအဲ့ဒါပျော်အတိနဲ့ပျော်တယ်ကောပြင်ပါဗျာတိနေရတာပျော်ပါပြင်ပါဗျာအဲ့မှာကမြင်နေတိကျင်လာပြင်ပါအတိအကောင်းလိုက်တဘာဝပဲတဘာဝလူရဲ့စိတ်ကတိနေရတယ်သူပျော်လာတော့ဒါပိတိကသူ့လိုလိုလိုက်လာအတိလာဆက်လာပါစေတိပါနောက်တစ်ခါကျတော့ဟိုတရားထိုင်တယ်ဗျာတိုင်းတဲ့ခါကဲစိတ်ကမဖြစ်နေလေဆိုခန္ဓာကိုယ်ကြီးကဒါလဲနော်ဒါလဲနော်စုံငန်းခိုင်းလို့စုံငန်းပြီလို့ဘာကြောင့်ပျော်လာလဲဆိုစုံငန်းခိုင်းလို့တိလာပါဗျာမစုံတိုင်းတိမှာမဟုတ်ဘူးတိမှာမဟုတ်ဗျာပျော်တော့ပျော်တယ်ဘာကြောင့်လဲဘာကြောင့်ပျော်မှာတိဘူးအဲ့ဒါကိုနည်းနည်းလိုက်ပါအဲ့မနေ့စဉ်းစားနေရတော့ညံအမပြည့်လေးလို့လေအဲ့အလေးချင်းများတော့အတွေ့အကြုံများလာရင်တော့စုံလဲစုံလမ်းပေးရတယ်အနောက်ကလည်းအတင်းညစ်ခိုင်းတာမဟုတ်တော့အတင်းညစ်ခေါင်းလေးပောက်ခွက်ကုန်ဟိုညံကအလားလားလေးတုံးတုံးပေးရတယ်တုံးချချပေးရတယ်အတွေ့အကြုံလည်းများလာပြီညံကလည်းနည်းနည်းလေးအတွေ့အကြုံစဉ်းစားပေးလာပြီဆိုရင်သူတော့ပေါက်လာလိမ့်မယ်ဟုတ်ပါဘူးနည်းနည်းညံလို့ပေးတာအခုလူတွေကအဲ့စုံလမ်းတာကြီး investigate လုပ်တာလုံးဝမထည့်ဘူးစိုက်နေတာများတယ်အဲ့တော့ညံတက်မလာဘူးအဲ့တော့မေးပေးရတယ်မေးခွန်းအဲ့မေးခွန်းကတော့တမတမနေကပါနေတယ်သူအလုပ်လုပ်အဲ့တော့မှသူကအဖြေပေါ်လာဒီဖြေကမေးခွန်းမရှိမပေါ်ဘူးတော့အုံးမေးလိုက်တော့သူကပေါ်လာဖြစ်တယ်မေးလိုက်တယ်ဆိုတော့သူကအနုအလုပ်လုပ်ပြီးတော့ညာအလုပ်လုပ်လာပြီမေးခွန်းမရှိရင်သူကညာအလုပ်မလုပ်ဘူးနောက်တစ်ခါကျတော့အဲ့ဖြေဆိုင်တော့လေခန္ဓာကိုယ်ကြီးထိုင်နေပြီးတော့ဟိုရုပ်ကြီးကထိုင်နေလဲဆိုတော့ဒီကတော့တိနေတဲ့ခါကျတော့အဲ့ဒါလည်းဘယ်လိုနှုတ်ဝင်ဆိုတော့သွားတဲ့ခါတော့ဘယ်လိုဖြစ်လာလဲဆိုတော့ယုံကြည်ပဲဖြောင်းနေအောင်ဘယ်တော့ပြီယုံကြည်လဲတောက်နဲ့ခါရဲဘယ်လိုအဲ့လိုဖြောင်းနေဘယ်တော့ပြီယုံကြည်ပဲဖြောင်းနေတာစိတ်နဲ့နာနဲ့တွဲနေတာမဟုတ်လားဒါအဲ့ဒီကဖြောက်တာနဲ့တိတာပဲရှိတယ်အဲ့ချင်းကြောင့်ယုံကြည်ပဲဖြောင်းနေတယ်ဖြောက်တာနဲ့တိတာပဲဆိုတော့ဖြောင်းနေတာပြန်ဟေ့ပါတော့ပြောရပြန်ယုံကြည်ပဲဖြောင်းနေတယ်ပြန်ပါနာန်တိနေတယ်အဲ့မှာယုတ်တော့နံကုန်တစ်ခုလုံးလာပါနောက်6ချင်းလို့ရှောက်နေတာရောအဲ့လိုတွဲနိုင်ပါ့မလားယုတ်ဒီပဲတွဲလို့မတော်ဘူးဟုတ်ပါဘူးအဲ့နံပါတ်ပဲတွဲအောင်လားအဲ့နဲ့အဲ့နဲ့နောက်ပိုင်းကျတော့သူရရှောက်နေတာရောပေါင်းဝင်လာလဲဆိုတော့ပိတ်တာလေးရှောက်တယ်ဒီလိုလေးမဟုတ်လားသူရလားဟုတ်ပြီအပြေရလာလေအဲ့ဝင်လာပြီးတော့ကြောက်သွားပြီးတော့နောက်ပြောက်သွားတာ။အော်ဟုတ်လားနှလုံးနဲ့မလာနဲ့သွားပြီဒေါ်လာ။အင်းပါဗျာ။အဲ့မှာတော့နောက်စုံစမ်းလာမှာပါလို့ဗျာ။ညာမလိုက်တော့ရုပ်ကြည့်ကြဒီလိုပဲတတိလည်းကောင်းတယ်တမန်လေးလည်းကောင်းလက်ကိုရှုလိုက်လက်ကြီးမရှိဘူးလမ်းပြရထပြေး။တော့သူတတိတမန်ကြီးကကောင်းတယ်ညာလုံးဝမရှိဘူး။နှလုံးသွင်းတာယူဆလည်းမပါဘူး။နှလုံးသွင်းလာလည်းမပါဘူး။အဲ့ညာမရှိတဲ့အတွက်ကိရိတာချိန်မြင့်ဝင်ခွင့်ရပါလား။
ခဏပြောသတိရှိနေအနောက်ကဉာဏ်အမြင်နဲ့ရှိရမှာတာမန်ဒိဋ္ဌိအမြဲပါအောင်အတိခန္ဓာနဲ့တိတာနဲ့တိစီရနဲ့တိတာအာယုန်နဲ့တိစီအတိတော့အမြဲရှိရတယ်အဲ့နှလုံးမင်းမရှိဘူးဆိုရင်အခဏကိဋ္တိတဝင်တော့ဟောယုတ်ကြီးပဲလျှောက်တော့ယုတ်တန်ယုတ်ကစိတ်ကောနှစ်ခုလုံးဆိုရင်ဒါဖြစ်နေရယုတ်ဆက်မြင်လို့လျှောက်တော့အကြောင်းကျိုးပေါ်တဲ့နေရာပါနေရင်ကိဋ္တိတဖြစ်ခွင့်မရအခုကလျှောက်နေမှန်းသိရလျှောက်တဲ့နေရာကိုကြီးကပါလိုက်ပြီဟာကိုကြီးကလျှောက်နေတယ်ဆိုတော့ဟိုနှောက်ပြောသူပိတ်တာလျှောက်ပိတ်တာလျှောက်တယ်လို့ဖြစ်နေပြီနှလုံးသွင်းလိုက်ရတယ်မာဝါတာလည်းဒေါရကဝင်မှာပြောက်တော့ကြောင်းရောယောဂီအလုတ်ကအရင်ကြီးဆုံးအလုတ်ကပထမတစ်ချက်ကအယူမှန်ရမယ်အယူမှန်တာရှိတာရှိအရင်ချိုးရောက်တာဒါမှတတိယနောက်ကတာမတတိဖြစ်မှာတတိလိုက်ကောင်းတယ်တမာကြီးလည်းကောင်းတယ်ခုနပြောလို့နှလုံးလေးလည်းမာဝါတေရောတော့ရှိတာကောင်းဟုတ်နော်ဟုတ်ပြန်ရှာအတွေ့ရဘလောက်အရေးကြီးတယ်ပြောတာအတွေ့ဘလောက်အရေးကြီးတယ်ပြောဒီအတွေ့ရအရေးကြီးဆုံးအတွေ့ကိုတာမတိတိအရေးကြီးဆုံးဒီတာမတင်ကပ်နဲ့တာမတိတိအခေါ့ဟိုကမှတ်နေတာကနောက်မှဒီသူမပါဘူးဆိုရင်လမ်းချော်ဖို့အများကြီးကဲနောက်ပြောအောင်မပြောမှန်းလို့ဒီရအေးရနိုးရဲ့ဆိုနိုးရဲ့စိတ်ကြီးတယ်လူရည်တစ်ဆက်တည်းတစ်ခါလေးမှတ်လို့ရတယ်ခင်ဗျာ။အင်း။ဒီတော့ချင်းနာမှာပြန်နာမှာစာဒီကဖြစ်ပါတယ်ခင်ဗျာ။ပြီးတော့သွားတိုက်တာညနာတက်တာမှာစာညနာတက်တာလည်းဘယ်ဘက်ကဒီဘယ်ဘက်ကတင်းနေခင်ဗျာကနာမှာစာဖြစ်ပါတယ်။တတိယလည်းများလားများတိလာ။နောက်တစ်ခုခုနအရေးကြီးတာပါလေ။အာယုံနဲ့တိစိတ်အဲ့လေးတော့သဘောပေါက်လား။ခင်ဗျာ။ဖြစ်နေကြတဲ့အားလုံးကဓမ္မတဘာဝဒါအဲ့ဒီတိတော့ထည့်တယ်ပြီ။ခင်ဗျာ။ကြောက်သွားလိုက်တဲ့အခါကျတော့လည်းအဲဒီသွားတိုက်တာပေါ်သွားလို့ပေါ်သွားအောက်သွားဆိုအောက်သွားအဲ့ဒါလေးညမှာစာသိသိပြီးတော့ဒီကပ်ပါရဲ့ခင်ဗျာအဲ့လိုကပ်ပြီးရဆိုပြီးတော့အခန်းဝင်တော့လည်းပဲဒီတခါကတားမှာစာတတ်တာမှာဒီကပ်ထားတဲ့တခါလေးဒီအလိုဒီလိုက်ပါရဲ့ခင်ဗျာအဲ့ဒီတဘောလေးလည်းပြီးတော့ဒီပြီးတော့အဝေးလဲတာမှာစာအစားပြီးပေါ်တော့အဲ့ဒါလေးညမှာစာအုံးပြီးစာထားတယ်ခင်ဗျာပြီးတော့အခန်းထဲကပြန်တိပြီးရင်စောင်းနည်းနည်းလေးရရနေတဲ့ယောဂီတွေရှိရနော်အမှန်ခင်ဗျာတိပင်းဘာထူးလဲလာမတိပင်းတိရဲ့စိတ်ကြီးကတိတော့တိရင်ဘာနားလဲဟောတိရဲ့သဘောလေးကိုပုံပြီးတော့တိလိုက်ရပါထပ်တိလိုက်ရပါခင်ဗျာတိပြီးရင်လာလိုက်ရမယ်လာလိုက်လာလာဖို့ကြံနေတယ်ဟုတ်တိတော့တိနေပြီတိထားရင်တိလာပဲတမန်များများတိထားရင်များများတိလာမှာပဲဟုတ်ပြီနော်တမန်ခင်ဗျာတိလိုက်ရင်ဘာထူးလဲဆိုတာလေးတော့နည်းနည်းအနောက်ကပါဟုတ်ပြီနော်ကဲတိတာတော့ကြာလိုက်ပြီဘုနေထွက်လိုက်တိလာကြာပြီပေါင်းလာပိန်လာလည်းတိလာကြာလိုက်ပြီဘာနားလဲတယ်နားလေလားလားတော့ဟုတ်လားယောဂီတွေဘာလို့တရားမတည့်လဲခင်ဗျာနားလေလားတိုးမလားဘာတော့မှတ်နိုင်တယ်ဘာတဲ့နားမှတ်နိုင်တယ်နားလေလားတိုးမလားအဲ့အတိညာတိုးတာခုနကစုံစမ်းပြီးပါရတယ်ဘယ်ဟာအာယုံလဲဘယ်ဟာစိတ်လဲခန္ဓာငါးပါးဘယ်ဟာဘယ်သဘောတရားဘယ်ဟာယုတ်လဲဘယ်ဟာနာလဲဟုတ်လားတစ်ချိန်တည်းဘာလို့များများသိတယ်လဲလားတော့ဟုတ်ပြီနော်သိတော့သိနေပြီဟုတ်လားသိရဆက်လာပြီဆိုတွေ့လာတော့မှယုတ်ပိုင်းနဲ့သိတော့နာပိုင်းနဲ့သိတာပဲဒါကိုစိတ်ထဲမှာရှင်းတယ်လားဒါအာယုံတို့တော့စိတ်ထဲမှာရှင်းပြီးတည်နေကြတာအတိခံတယ်ဒါတည်နေတာဒါခံစားနေတာအဲ့ပါမရှင်းရှင်းလင်းလင်းတည်နေတာနားလေမှသူအတိညာနေတိုးလာတော့ဘာကြောက်လဲဘလို့ဆက်ဆက်နေလဲအဲ့ဒီလာတော့ဒါမှအကြောင်းကျိုးသိသိတဲ့တော့တတ်သွားတော့အဲ့ဘက်တော့တော့ပရမယုံနာကိုပိုင်းခြားသိရမှာနော်ပြီးရင်ပါလားအကြောင်းကျိုးယုံနာအကြောင်းကျိုးသိရမှာအဲ့အနေသားကြည့်ဘူးမှရောက်မလာဘူးယုံနာသိတဲ့စီရင်တော့သိမလာဘူးအဲ့ညမှာတင့်နေဘာကြောင့်လဲကြာနာမိုင်းမပိုင်စိတ်ကုန်ကြွားနေဘူးနည်းနည်းပပလောက်ပဲတည်တယ်အချင်းစိတ်တောင်မှကောင်းကောင်းတည်တာမဟုတ်ဘူးဟိုစိတ်ကစကားပြောတဲ့စိတ်လောက်ပဲသူတို့တည်တယ်လက်ကျင်နေလက်ကျင်နေဆိုအဲ့စိတ်ကိုချင်းစိတ်လို့တုံးအဲ့တွေးစိတ်ချင်းစိတ်မဟုတ်ဘူးအဲ့တွေးစိတ်နောက်မှာချင်းစိတ်ရှိတယ်ချင်းစိတ်ဆိုစကားမပြောဘူးစိတ်ကမှ energy တွေအားလေးတစ်ခုပဲဖြစ်တယ်ခံစားလို့ပဲရတယ်တည်လို့ပဲရတယ်စကားမပြောဘူးချင်းစိတ်ကတော့အားတော့စိတ်ဆိုတဲ့သဘောတဘောအနေနဲ့လာအဲ့တော့နားလေမှာစိတ်ပိုင်းကိုရောက်မှာဟုတ်လားလှုပ်ချင်တယ်လှုပ်ချင်တယ်လောက်တိတာအတွေးကိုတိတာတွေးတာပဲတိတယ်ကပလန်နင်းလောက်ပဲတိတယ်ဒါပေမဲ့သူ့ဘလူကတော့ချင်းစိတ်ကတော့လာချင်းစိတ်ကြောင့်ချင်းစိတ်ပေါ်လို့ဒီအတွေးစိတ်ဖြစ်တယ်ဒါပေမဲ့အတွေးစိတ်ကိုလူပြချင်းစိတ်လို့ဆုံးစားတဲ့အခါကျတော့လည်းဆုံးသားတောင်းဝန်နဲ့တည်းတူနေတယ်အနားအရာကတိတာမျိုးပါဟုတ်နာနေပြရမယ်ရတာလည်းပြရမယ်နော်အဲဒီခါကျတော့လေအင်းနာဝင်တော့တိလားအင်းနာတော့ပဲစားလို့အင်းနာဝင်တော့အထုတ်လားအထုတ်ပါရဲ့ဗျာအဲလို့တတိယတော့ကပ်ပါရဲ့ဗျာအင်းလည်းရောက်နှာခေါင်းပိတ်ပိတ်ထားလို့အထုတ်ပါရဲ့
နှခေါင်းပဲရတာအဲဆက်ပါဘာသာတဲ့တမ်းနဲ့ပုံပြီးတော့လေဒီတမ်းနဲ့ရတယ်အဲအဲ့ခါကအမစာပကံတိုင်းအမစာကမွန်စာတွေပေါ့နော်တတိကဖြစ်တာ။အင်းခါဘယ်လိုခတ်မလဲဆိုစဉ်းစားတာပြီလား။စဉ်းစားပါလေရှင်။အဲ့အဲ့စဉ်းစားတာအလားခတ်မလားအယုတ်ခတ်မလားအတုံးခတ်မလားအရွက်ခတ်မလားမရှိဘူးလား။ရှိပါရဲ့။တိလား။အဲ့ရှိပါ။အယုတ်ခတ်တဲ့ခါကျတော့အယုတ်ခတ်တဲ့အတားခတ်တဲ့ခါကျတော့အတားခတ်တဲ့ဆိုသိစေ။စားမယ်လို့လည်းပြောဘာလို့စားမယ်လို့ပါလဲ။ဘာရေးစားမယ်ဘာလို့။ဟိုရှုံးနေရတယ်ကွာ။အလုပ်တွေများတယ်ดีๆๆเนี่ยดีอะไรดีอ่ะเล่นๆโชว์ได้เหรอไอ้นี่แม่เสียจ๋าเหรอดิแล้วตาโหเนาะตาอยู่เยอะแต่ติดปอนเนาะเช่าเล็กๆเล็กๆเล็กๆเนี่ยๆจิดิเนี่ยๆจิดิไอ้ซ้อมซ้าโหดันซีดูยัดนี่ဆိုလို့ရှိရင်တော့တပင်းရဲ့ဒါပါတပင်းဆိုတဲ့ဘောပေါ့နော်သူ့ရဲ့ဘောလေးတွေပေါ့တပီးတော့လိုက်လိုက်ကြည့်ကြပါအထုတ်အထုတ်အထုတ်ပေါ့အပြင်ရောက်ထိုးရမှာအဲ့မျက်စိပဲအပြင်ရောက်ဘလူကမျက်လုံးပိတ်မှာတော့နော်ကျလို့မြင်တာကိုအာယုံစွန့်ယူလာစွန့်နေသွားတဲ့လူကအမြဲတမ်းသတိရှိတယ်။ဘာကြောင့်လဲဒီလား။အမြဲတမ်းမြင်တယ်။မြင်တာကိုအထုကစွန့်သွားတဲ့လူကလေသူရှောက်လို့မရတော့ဘူး။မြင်လာနဲ့သူကသတိရှိနေတယ်။မင်းနဲ့ဆိုအဲ့ဒီတော့အဲ့ဒီမျက်လုံးဖွင့်ပြီးတော့အဲ့ဆရာတော်ပြလာပြီးတော့ဆက်ကရှောက်အဲ့ဒီကိုဖွင့်ပြီးတော့ဒီ။တရားနာလာတဲ့အဲ့ဒီဖွင့်ပြီးတော့လည်းဖွင့်နေသွားလို့ပြူးအာယုံလေးစဉ်းစားနေအောင်ဟိုတဘာဝတဲ့ကပ်ပနာဟိုမျိုးလို့ပြူးရမှာမဟုတ်ဘူးမှန်ပါဗျာအဲ့မြန်မာလေးတွေဆရာတော်ကူတာလေးဆရာတော်ကြီးကူတာလေးအာလုံးတိကကတိနေလေအဲ့တတိလေးကိုလည်းကျင်းမြတ်တယ်ပြီးတော့တပြီးတော့ရှောက်ချင်တယ်ပြီးတော့အနည်းငယ်၃ရက်လောက်တော့တပြီးတော့အတွေးရှိတယ်အဲ့အတွေးဝင်တဲ့အခါကျတော့ဘုရားရှိရမှာရှိလို့ရှိရအဲ့ဒီအတွေးကိုအစာ၂ရက်လောက်ကြာတော့လေစိတ်ညစ်တာပေါ့အေးဘောအတွေးဝင်ရမှာပေါ့နှလုံးသားကဘာလဲကြာတော့လေအဲ့အတွေးရလေတွေးတာကိုတိလိုက်တဲ့တည်းနဲ့စိတ်ကလည်းစိတ်မြင့်တော့ပေါ့စိတ်မပင်ပန်းတော့ပေါ့လေအေးဘောနောက်ကြတော့လေစိတ်ကိုလွေးလာလဲနောက်လေးစီစိတ်ကိုပဲစိတ်လေးကကိုယ်အတွက်တည်းဟုတ်တာမှမဲဆိုတဲ့နှလုံးသားမှာပေါ့ပါပါတယ်ခင်ဗျာအဲ့နှလုံးသွင်းလေးတွေပဲအရေးကြီးတာယောဂီဘယ်လိုနှလုံးသွင်းလဲဒါပဲနားတော်တယ်ဟုတ်လားအဲ့စိတ်ရှိနေတဲ့နားတော်များပေါ်ကောင်းလို့ကဲဘယ်လိုချက်အောင်လဲဟုတ်တယ်ညာဟမ်ဒီကတိနဲ့ပါတိနဲ့စာတိနဲ့အဲ့ဒီမှာရတယ်။အေးအာယုံလေးကိုမပြောက်သေးနဲ့။ညာညာ။အာယုံမပြောက်ခိုင်းတာမဟုတ်တော့တတိမပြောက်ခိုင်းတာ။တတိမပြောက်ပါဘူးခင်ဗျာ။ဒီအာယုံကအာယုံမပြောက်ရင်တတိရှိတယ်။အာယုံတတိရှိရင်အာယုံအမြဲရှိနေမှာနော်။ဟုတ်ပါဗျာ။အာယုံရေးမကြည့်ဘူး။ဘာရေးကြည့်လဲ။တတိရရေးကြည့်။အေးဟုတ်တယ်။တတိရှိတာမရှိတာအမြဲတမ်းပြန်မေးကိုယ့်ကို။ဟုတ်ပါဗျာ။အဲ့လိုမေးတာနဲ့တတိရရောက်နေပြီ။ဟုတ်ပြီနော်။ဒါအားဆိုင်ကြလို့လားလို့လားအားဆိုင်ကြလို့ပါလို့ပါဦးပြန်စဉ်းစားရတယ်တတိယရောက်နေပါဘူးနော်ဒီတော့အတိလေးဝင်လိုက်ပြီဆိုတော့ဒီကတရားနာမိပြန်มาလေပြန်နဲ့ခင်ခါနေလို့ဒီထားလို့ဆိုကြရတယ်အတိလေးဝင်ပြီးတော့ထားတာလေးလက်ရှိလက်အတိမပြောက်နေနဲ့နော်တည်နေပေါ့အဲအတိလေးဇလုံးနဲ့ပဲပါပြီးတော့ခနဲ့ရောက်တော့လေကိုပိတ်နေကြလို့ရှိရင်ခြေောင်းထားရင်လည်းထားတာလေးကိုအတိလေးနဲ့အဲ့တော့ဒီကောင်တွေရဲ့တဲ့တဲ့လုံးတင်လာလို့ခြိလာရဲ့ပြီးသွားတာပါခင်ဗျာအတိမတော်သေးဘူးဟုတ်တယ်ဟုတ်တယ်အဲ့ဒါမှန်တယ်ဟာမနေ့အရာစားတော့လေဒီမောင်ခောက်လာကြားလို့ဆိုတော့ဒီမောင်ခောက်ပြီးထားတော့လေတတိတိကတ်လိုက်တာပေါ့အာယုံလေးကတ်ပြီးတော့အဲ့အာယုံလေးနဲ့ထားပြီးတော့အဲ့ကျွန်တော်လေးပြင်းပြင်းပြီးတော့မှကျွန်တော်ကလည်းအတိလေးနဲ့တတိလေးနဲ့အဲ့လိုပြင်းပြီးတော့မှပေါက်လာတယ်ဒီလားလေးတိုင်းပြီးတော့ခဏတိကိုအားလေးကြည့်လိုက်။ဒါလေးကိုဒီကြီးမလို့ခဲနဲ့။ကိုင်းကိုင်းနဲ့လို့ကြည့်ပါ။တတ်တာနဲ့တတ်တာ။ဒီကိုင်းနဲ့ကြံကြရတိုင်းကိုကကြည့်ပြီးသားလေးပေါ့ခင်ဗျာ။အဲ့လိုလေးကြည့်တော့ခဏတိကတော့။နောက်တစ်ခါဆိုရင်ဘာလို့အောင်လဲဆိုဘာတိသေးလဲဆိုဖွင့်လိုက်လို့။ဟုတ်ပါ။နောက်ဘာမို့တိသေးလဲနော်။တာပဲလား။ဟုတ်ပါ။ဟုတ်လား။မုံသူကြည်နဲ့နေမှာသူကဒါလေးနဲ့ကြည်နဲ့နေထားမတော်တော့ဘူး။ဟုတ်ပါ။ဟုတ်လား။ဒါဘာတိကိုရအောင်နော်။ဒါလေးတိလာပြီဆိုရင်ဒါတိလာပြီဆိုရင်ဖြည်းဖြည်းချင်းခတ်ထပ်ပြီးတော့ကိုယ့်အောင်ဆုံးလာဟုတ်လားဒါတိလို့ရလေဟုတ်လားရုပ်ပိုင်းနဲ့တိတလားစိတ်ဝတိတလားအဲ့လိုနည်းနည်းတွဲပြီးဆရာခိုင်းတဲ့ခါကျတော့ဘာခါကြတော့မှစိတ်ကြီးကထွန်းလို့သွားတယ်အာယုံနဲ့ပြင်းထွက်သွားရဲ့ကြာမီတတိကြရတယ်စိတ်ကထွက်သွားတယ်
တော့အဲ့လိုဖြစ်နေတယ်ဗျာ300လောက်တော့အဲ့လိုဖြစ်နေတယ်နောက်ပိုင်းကျတော့မဖြစ်တော့ဘူးဘာသုံးနေပါပဲဒါလူတိုင်းဖြစ်မှာတဘာဝအနေနဲ့ချိန်မရသေးဘူးအဲ့လိုပဲဖြစ်နောက်တစ်ခုစီတာပြောရမှာအာယုံစိတ်ကိုပြောရမှာအတွေးတွေပြောရမှာမှန်ပါဗျာအတွေးတွေကအပြင်ထွက်သွားတာမဟုတ်ဘူးတွေးတဲ့စိတ်ဆိုရင်စိတ်မှန်တယ်အပြင်ထွက်လို့မရစိတ်မှန်တယ်ဒီမှာပဲဖြစ်ဒီမှာပဲပြောက်ဘူးအဲ့တော့အတွေးစိတ်ဖြစ်တယ်အဲ့လိုယူနော်အတွေးစိတ်အပြင်လွတ်သွားတယ်ဆိုရင်တော့ပြန်ဆွဲရပါလိမ့်မယ်။ဒီရမ်းမှန်နေရတာတွေးဝင်ဝင်လာတယ်။တွေးဝင်လာပေါ်ပေါ်လာတယ်။အေးဟုတ်ပြီ။ဝင်လာလဲပေါ်လာလဲအဲ့လိုပဲ။ဝင်လာလာအောင်ကန့်ချအောင်သတိတရတယ်။အေးဟုတ်ပြီ။တန်တိတန်တိဝင်ပြန်ဆွဲတယ်။တန်တိအတွေးဝင်လာဆိုတန်တိလိုက်တာ။ပထမနေ့ကတော့တွေးလိုက်တာဗျာ။ဆုံးတယ်မရှိပါဘူး။အေးဟုတ်ပါဘူး။အဲ့လိုဖြစ်တယ်။နောက်ရည်ရတာတွေးလာတယ်။တွေးရင်တန်တိရတယ်။တန်တိနဲ့တတိယဆန်းစစ်တဲ့ဖြစ်လာတယ်ကောညံလာတာပေါ့နော်ဖြတ်တွက်လက်လာဆက်ဖြစ်လာအဲ့လိုဖြစ်အောင်ကြည့်ရမှာစိုက်နေရမှာမဟုတ်ဘူးခိုင်းနေတဲ့ခါမှာလည်းကိုခန္ဓာကိုအာရုံစိုက်ပြီးတော့ကိုပြန်နေကိုခန္ဓာဒီမှာလည်းထိလာမထိလာတတိထားပြီးတော့အာရုံစိုက်ပြီးတော့အဲ့လိုတတိမထတိတ်မဆိုင်နဲ့တတိရှိအောင်တတိမတည်နေတဲ့နောက်တစ်ခုရှိတာစိတ်ကမတည်နေတော့အဲ့လိုမင်းနေရအဲ့လိုလုံလောက်ပြီဘာလို့တည်ရမလဲမတတ်မှတ်တော့လေပါစေကဘာတိနေသူတဘာဝလည်းတိချင်တိပြည်ရမလားအဲ့အလွယ်ဆုံးပဲတက်တာဆုံးပဲစေကဘာတိနေလဲဆိုတတိယရောက်နေရောရောက်သူတိချင်တဲ့အာရုံသူတိမှာပဲဟုတ်ပြီနော်မှန်ပါတယ်မှန်တာပါတက်တာပါလေတက်တာမှဖြစ်ပေါ်လာတာလေးတွေကဘာနောက်ကတတိလေးလာကလိုက်ပြီးတော့တက်တာမှဖြစ်ဒီဒီလိုက်နေရောတက်တာကပုံနေသူကခေါင်းအတော့ပုံတက်တာလားတရားဆိုငဲ့တာလည်းပြီးနေသာလိုက်ရောက်တာပါ။ပြင်းတယ်။ဘာလို့ပြင်း?အဆောင်အောင်ထပ်တယ်။အောင်ထုတ်ခိုင်းရင်ဒီလိုပေါ့ဘယ်လုပ်မယ်ပြင်းမချွမ်းရင်တော့ပြင်းတာပေါ့နော်။အလေးချင်းများလာလို့တဖြည်းဖြည်းနားလေလာရင်စိတ်ဝင်စားလာဟုတ်လား။ပြင်းမလားတရားတို့။မပြင်းတော့။အဲ့တော့ရက်တော့ပါပေါ့။ဟိုတရားကောင်းမှတိုးပေးမှာတရားမကောင်းမှတိုးပေးဘူး။တိုးနေတယ်ကြောင်တဲ့ကြောင်တဲ့ကဲကဲတရားထုတ်လို့အဆင်မပြေလာရှိလားဆက်ဒီလိုဆင်းရဲချင်တဲ့အမဖြစ်ရည်ရည်တော့ညတ်ချင်းနဲ့တော့တင်တာဒီရှိမှုကိုထိရတည်တာကိုဒီမှာအဆန်တာနည်းနည်းများလာလို့စိတ်ဝင်စားပါရှင်ရှိဖို့မှာအတဖက်ကတည်းကဆရာတို့ကတော့ဖြတ်ချောင်းပြီးတော့ပြန်နေပြီရတယ်ဆက်ဖက်ကဒီချိကဖို့ထိတဲ့ခါမှာเนี่ยบักอ่ะอึดทีเนบักอ่ะชิน้ํามาลาที่กันนี่แล้วก็ดีโหบาแล้วทุโหติงายเนี่ยมุ่งยันเนี่ยมุ่งยันตรงนี้แล้วก็เบบักอ่ะนี่คือชื่อโตไล่แต่ค่ะตีนแต่คําตะแฟกก็ย่อตัวราดีชีดอกก็อ้าๆขึ้นน่ะแล้วตะแฟกก็ฉีบว้าเนี่ยจั้นเนี่ยขึ้นไล่แต่เฉยมาตะแฟกก็เนี่ยเหี่ยวไล่แต่คันซ้ําปูนี่ดิทีนี้တော့จะใช้เนี่ยที่ที่ที่เนี่ยแล้วตะค่ะตีนนี่ปูยาละแต่คําပြောရဲစစ်ခရီးဖြစ်လာတယ်။အာယုံညာလာတဲ့ရွေးဒီစက်ငတ်၆တဲ့ခါမှာအတွေးလေးညော့ညော့တော့လာတတိတော့ကြည့်ရတယ်။ဟောတတိယလုံးလုံးပဲ။ဒီမှာပြန်တော့ပြောအတွေးလိုက်တဲ့သူကတင်းလိုက်ငုံနေတဲ့ကြောက်သွားတယ်ချက်။သူကဘက်ကနေဆွဲအားကောင်းတိအားကတန်းလာပြီ။ဒီမှာပြန်အဲ့လိုမျိုးကဒီချစ်ချက်ကဆိုလဲကိုယ်ကိုယ်ဆက်ပြီးတော့ဟာတင်းလို့ပြန်ဘာလို့ဆက်ဆရာတော့ပြန်အခုခါတတိယကကျွားလေမှန်းနဲ့ချရချိတယ်ဆိုတော့တခုမှမဆိုတော့ဒါပေမဲ့သူရဲ့ချတော့ချနေလို့ဒီကမြင်းနေတဲ့အာကိုအကုန်ကြည့်တော့ချက်စကတိတော့နောက်ခဏကူအပေါ်ပိုင်းမှာလှုပ်ရှားလာလို့နောက်ဒီတမလို့ချင်နေဆိုတော့ तू အဲ့စိတ်နဲ့ तू ဲ့ဖက်တဲ့ခါမှာဆရာတော်ကပြောတယ်လို့အာယံကအဲ့ကိုချတဲ့ခါမှာထင်ရှားမှုပြရအကြီးဖြစ်ပါတယ်ပခုံးကချတယ်ဆိုတော့ပခုံးကအကြီးလို့ဟိုပုံစံကြီးတွေပြောင်းသွားတယ်သူရဲ့တိတ္တမှုကထိတဲ့နဲ့အာယံနဲ့စိတ်နဲ့ဆုံးကြည့်တိကျနာလေးတိတာတွဲလိုက်တဲ့ခါမှာအမှုလေးဖြစ်ပါလေဗျာတွဲရတာလေးတွေနောက်ပြတ်သူဒီလိုကဇင်းညောင်ကူနာလို့ဆောင်းပေးတယ်ဆိုတော့ကျမကြီးကြားတယ်ဒီလိုကဇင်းညောင်ကိုယူဆိုင်တာဗျာအေးအဲ့ဒါကိုကြည့်ရမှာဗျာအဲ့အဲ့လိုဒီပြတ်တော့အဲ့လိုထိုင်တဲ့ခါမှာဇင်းညောင်ချောက်တဲ့ခါမှာဒီလိုကပီတိတွေဖြစ်တယ်ဗျာတိုးတိုးပြီးတိတာတော့ဒီလိုကိုတစ်ခါတလေမတိတာလေးတွေပေါ်ပေါ်တာလေးတွေတော့ပြောနေချာအဲ့ဆိုအရင်ကလည်းဒီလိုချက်တာလေအခုမှတော့ဒီဟာအခုမှတိရတာလေဆိုတဲ့ပုံစံပေါ့ဗျာဒီတိအားနေလေးလို့ဆိုရဲအားလောက်ကောလောက်ကောကွာလို့အိုင်ဒီယာကွာလို့နောက်ပြဆရာတော်ဖျားရဲ့ယုံကြည်တော်မြတ်တိကာယဟာဒီဖြစ်တော့အင်တမအကျိုးကြီးမားတယ်ဆိုတော့ဘာလို့ဆိုတော့
ဒီပြတော့စထိုင်လိုက်ပြီဆိုလေအဲ့အာယုံကိုတွင်းလိုက်တယ်ဗျာဒီစိမ်တစ်စရာနဲ့တိတာနောက်တော့အာယုံဘာဝတရားဆိုလိုက်ရှိလိုက်တဲ့ခါမှာဒီလိုရဲ့ခန္ဓာကိုယ်မှာချတာရဲ့ကြောပါဝင်လာတာအားဖြင့်ထတယ်ဗျာဒါပေမဲ့ဒီပြတော့ဟာအဲ့ဒီတွင်းလိုက်တဲ့ခါမှာအရင်တင်နေပြီးတော့ယူနေတင်နေတဲ့စိတ်နဲ့တင်နေတဲ့ဒီဝေဒနာရဲ့ခံစားမှုဟာဒီလိုမှာတော်တော်ကြီးကိုပါသွားတယ်အဲ့ခါမှာဒီပြတော့ပြန်စစ်တယ်ဗျာစစ်ကိုဒါပါချစ်တယ်ဝေဒနာခံစားမိရတာကိုတပြီတော့ဟာဘာလို့ခံနိုင်ချင်တာအရင်တော့မခံနိုင်ဘူးအခုတင်ငြိမ်သွားပြီပေါ့ဗျာအဲ့မှာတပြီတော့ပြန်စစ်တယ်ဗျာဒီဟာဒီစိတ်ရဲ့အခြေအနေတပြီတော့ပြန်ပြန်စစ်တာလောဘစိတ်ဖြစ်တလားမတွေ့ရဘူးဗျာဒေါသစိတ်ဖြစ်တလားနော်မြင်ချင်တာလားပြန်စစ်တယ်ဗျာအဲ့လိုစစ်လိုက်တဲ့အခါမှာတော့ဥပက္ခစိတ်ကလေးကလာပေါ်တယ်ဗျာအဲ့ခါပေါ်ခါတပြီတော့ပြန်ထပ်စစ်တယ်ဗျာအောက်ပခစီရဲ့အဲတဘောတရားကြောင့်မလက္ခဏာစစ်မှလက္ခဏာတပြီတော့ပြန်စစ်တဲ့အခါမှာသူကဟာဒီရှင်ညုံလေးကလှုပ်ရှားတာကြီးကြီးနဲ့တင်းနေတာကြီးကြီးနဲ့တင်းနေတာကြီးကြီးနဲ့တော်တော်ကြီးကိုတွေ့ရတဲ့အခါမှာသူကရုပ်နဲ့နာနှစ်ခုရဲ့ရှိရမှာနောက်ကတစ်ခုရဲ့စစ်ကပြန်တွေ့တော့ပခစီဖြစ်တော့လေဒီလိုနောက်ကနေပြီးတော့တင်းနေပြန်အဲ့စစ်ကလေးလေဒီလိုမှတ်ပြအောင်မှတ်တယ်ပြန်နောက်အဲ့ချစ်တဲ့စစ်ကလေးကိုပြန်ပြန်စစ်ချက်တိုင်းဟိုရှိကရုံးနဲ့နံချက်တိုင်းစစ်ခလေးကတွဲတွဲတိရလေးကိုဒီကစစ်ခန့်ကြီးအေးအားလိုက်လိုက်ပြီးတော့တိပ်ပြလိုက်တယ်ကျန်အဲ့ဒီခါမှာတော့ခုနကတခုရှိတယ်မဖြစ်အောင်မတ်တယ်ဆိုတာတဲ့မအပြည့်တဲ့အခါဆိုရင်တွတ်တူပေါ်လာတာတွတ်တူပေါ်လာတာဟိုကြည့်ရအမပြည့်တဲ့ခါကျရင်အတင်းလုတ်တက်တယ်အတင်းလုတ်တင်းမမပေါ်လာလိုက်ကျအခုဒီလိုဘယ်လိုဖြစ်လဲဆိုခံစားရလဲဆိုရင်ဒီနားရဖက်ကဆိုရင်ဟိုခံစားမှုကခုနကလိုတင်းခဲနေတယ်ဆိုတဲ့အခါယောနီတော့တခုတစ်ချက်မှားလိုက်တာတပြီးတော့တွေးလိုက်တယ်ဗျာတွေးတော့ဟာကဲဒီဘက်ကယုံကြည်တော့ဟိုမှန်တော့လာလေတချင်ရှင်လိုက်တဲ့ခါမှာတပြီးတော့တော်တော်ကြီးကိုတန်ဖို့တည်တယ်ဗျာပထမဒီအဖို့ကိုယုံကြည်တော့မမှန်ကင်တော့ဘာကြီးခဲပြီးတပြီးတော့ယောဂလာဝိဒနာလာဆိုရင်စိတ်ကလေးတွေပေါ်လာတာဒီနည်းနောက်ဒေါ်လာဖြစ်တဲ့စိတ်တွေတပြီးတော့လှမ်းပြီးကုန်လုံးကိုဟိုချောက်ချာပြီးစလုံးနေတာဗျာဒါပေမဲ့သူကတပြီးတော့အင်းချမ်းမှုမပေးဘူးဗျာခုနပြောတယ်လို့ဒါကြီးကတက်ပါလာမတမဗျာတက်စီယံမှုလို့တိတာပဲတက်စီယံပြလိုက်တာအာယုံဟာအာယုံပဲတော့ရုပ်ရဖောက်ပြောင်းမှုဒါလေးကိုချခရမှာဆိုဆရာတော်ပြောတဲ့အတိုင်းပဲတပြီးတော့ခင်ဗျာဘာမှမလုပ်တော့ဘူးဗျာပေါ်လာတဲ့အာယုံတွေကိုတပြီးတော့မီးပြီးစောင့်ကြည့်တဲ့အခါမှာဇွဲတော့ချိရပြန်တော့သူကပါလို့ဆိုဒီစိတ်ဝင်စားရဆိုပြီးတပြီးတော့နားကိုကြည့်လိုက်တယ်ဗျာဘာလို့ချောင်းလို့လဲဖြစ်တယ်ဒီအောင်လဲတပြီးတော့တိတ်ချင်တာလဲတကယ်တိတ်ချင်ပါလေတွေ့တိတ်စီရတိတ်တဲ့တိတ်ထိုက်တယ်အဲစိတ်ဝင်စားရဆိုတဲ့အခါမှာဗျာတော့ဘယ်လိုဖြစ်လာလဲဆိုရင်ချစ်ချင်းသူရဲ့ဒီနှုတ်ရှားမှုတွေကတော့တပြီးတော့အရင်ပါလဲမိလိုက်တယ်ဆိုစိတ်ပါတိတ်နေတယ်စိတ်ပါလုံးနေတယ်ဆိုဒီခဲနေလိုက်ကနည်းနည်းလှုပ်လာတယ်ဗျာနှုတ်ရှားမှုတွေကိုပြလာတယ်ဗျာအဲ့ခါမှာတပြီးတော့သူလှုပ်မှုတွေကိုတကြီးကြီးကြည့်တယ်ကြည့်တဲ့အခါမှာသူကပါလဲဆိုနှုတ်တရကတော့ချောင်းမှုရက်တော်တယ်ဗျာကြာပြီးတော့နည်းနည်းလေးထိုက်ရပြန်တယ်ဗျာနောက်ပြီးအဲ့ဒီမှာရုပ်ရဖောက်ပြမှုတစ်ခုစီလိုက်ကြည့်ပြီးတဲ့အခါမှာတပြီးတော့ဟိုအနစ်ဆက်ဒုက္ခနဲ့တောက်စင်ကျင်လိုက်တယ်ဗျာဘာလို့ဆိုဒီပေါ်ချင်တယ်လည်းဖြစ်လို့မရသူတော့ဘောနဲ့ချင်တာဟောဒီကနေတာလေးဆက်ကြည့်တာပဲဒီလိုကြည့်ကြည့်အဲ့တော့လေနောက်ကတိထဟိုစိတ်တစ်ခုကနေတည့်ရခါမှာဒီလိုပြန်စစ်တယ်ဒါဟုတ်ရဲ့လားတေချာရဲ့လားဆရာတော်ပြောသူကဒီလိုပြန်ပြန်ပြီးသူ့ကိုမေးရလို့ဒီလိုဒီလိုလုံးလာတဲ့ခါမှာဝိဒနာဟာဝိဒနာတတ်တတ်ပဲဒီလိုနေဘာမှတော့ဒုက္ခပဲကြည့်ဆိုတဲ့အကြောင်းတရားကိုဒီလိုမတွေ့ပဲနဲ့အေးအေးစစ်စစ်လေးဒီလိုရှုနိုင်တာစစ်တာမဟုတ်တော့အနှံ့ဆဲမဟုတ်တော့အာရုံစုကံပဲအဲ့ဒီတော့တမပြာအဲ့လိုမျိုးလေးနောက်တစ်ခုရှိတာအနိစ္စဒုက္ခနဲ့တော့တိတ်မလို့ဘူးကြောင့်တမပြာလိုက်နေပြီပဲကွာတမပြာသူ့အမှုဉာဏ်မီတဲ့ခါကျရင်သူ့အမှုဆုံးဖြတ်လို့တမပြာအဲ့ဘူအကောဆရာပြောတဲ့လူမျိုးပေါ့အတိတ်တစ်ဆိုပြီးဒီလိုတော့အော်ပြင်းမြင်တော့လည်းမြင်တော့ပဲအတိတ်တစ်မြင်လည်းတိတ်တစ်ပဲတမပြာကြောက်နေတယ်လို့မြင်လည်းကြောက်နေတယ်ပဲနောက်တော့အာယုံပြောင်းတင်ပြီးစစ်ကလေးတော့ကလိုက်လိုက်ကြောင်းလာပြီးအဲ့ကြောင်းလာတည်နေတယ်အတင်းတင်းတည်နေလုံလောက်ပြီတမပြသူကသူဆုံးဖြတ်လိမ့်မယ်မမြဲပါလားဆိုတော့သူကသူဆုံးဖြတ်ပြီစီကိုငိုမလုပ်နဲ့တမပြအဲ့ဒီအတွက်ကြောင့်သူဒီပြတော်နေတဲ့တဖြည်းဖြည်းချင်းမှသူကအာလုံရတာလေးပြီးတော့ပါလေးတော်တော်စစ်စစ်နေဖြတ်ငါတော့ကိုက်တာဆိုတအားပဲဖြတ်သူတော့တတိတော်ထိုင်တော်မလုပ်တော့ပဲဇင်းညာ၆တဲ့ခါမှာသူအာယုံလေးကိုအကုန်လုံးလိုက်ကြည့်ကြည့်ကြည့်နေစက်ကအဲ့ဒီဘက်ကိုရောက်သွားပြီးတဲ့ခါမှာသူကပြဆိုရတယ်လေအကုန်လုံးပြောက်သွားတယ်ဗျာခုနကဘာလို့ဆိုအာယုံနဲ့တိတဲ့အာယုံနဲ့တိစက်ကတိစရာနဲ့တိရလေးတွေစက်တိုက်စက်တိုက်တွေဖြစ်လာတဲ့အခါမှာချင်းပြတစ်ခါလေကြာရင်ဘယ်လိုဖြစ်လာလဲဆိုတော့စိတ်ယုတ်ကြီးချရနေပြီးတော့ထွက်ပြီးသွားတယ်နောက်ကစိတ်ခရီးရတာမပြေးတဲ့အဲ့လိုပုံစံမျိုးလေးတွေရောကောစိတ်ကောအဲ့လိုတို့စိတ်ယုတ်ဆိုရင်တော့တိတဲ့ညဖြစ်လာလေတမဗျာ
အဲ့လိုပုံစံကားတာကြည့်ကြတယ်ကြည့်တာပဲကြည့်ကြတယ်ကြည့်တာပဲနောက်တွားချင်လို့တွားတယ်တွားချင်လို့တွားတယ်လှုပ်ချင်လို့လှုပ်တယ်ရွေ့ချင်လို့ရွေ့တယ်ဒါတယ်မဖြစ်အဲ့ဒါလေးပေါ်လာဖြစ်လှုပ်ချင်လို့လှုပ်တယ်ကြည့်ချင်လို့ကြည့်တယ်အဲ့လိုဟိုအဲ့လိုမှဒီလိုခွဲချစ်တာဖြစ်啊အရှင်ဆုံးကဒီတော့ဘာကိုကိုကလှုပ်ချင်လို့လှုပ်တာအဲ့အဲ့လိုလိုဟိုပုံစံလေးကိုကြည့်တော့အော်လှုပ်တဲ့မြားလေးတွေကိုမြင်လာတဲ့အပိုင်းလေးကိုထောက်ဟုတ်သူကချစ်လာတယ်အဲ့လိုမျိုးတော့တယ်မဖြစ်ပြည့်那你就你这个，你这个，你也行。我谁喊的呀？那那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 ပါသွားရင်ဆက်လက်အခုလည်းဒီပါလို့ပါတယ်ပုံပြအဲ့တော့နည်းနည်းအကြောင်းရရှိမထိုင်ရင်းပဲပါလို့မဆိုင်ရင်လည်းမှတ်လိုက်တာပို့ပြီးတော့ average ပြောလိုက်တာတချို့ရက်ဒီမှာအရှိရစီအထားပါတော့အဲ့လိုပေါ့တနားရီလို့မှတွတ်သွားတယ်ဟာချုပ်လိုက်ဟုတ်ပါတော့ဆိုပါလို့စထိုင်တယ်စထိုင်ရအောင်တွတ်သွားတယ်အသွေးအဲ့အဆင်းဆင်းဖြစ်တယ်ဖြစ်ပြီးရောအဲ့နောက်ဆုံးနောက်ဆုံးဆက်ရောက်တော့အဲ့မှာအတန်ခုကြတော့တင်းနေတယ်ပြန်လာအဲ့တော့ဝင်လာချင်တော့အဲ့ဒီမှာဘာကြီးပါလာလဲဆိုတော့ဒေါသပါလာပြီ။ဟုတ်ဆိုတော့အဲ့ဒါလည်းတော့မရှိကြဘူး။ဘာလို့လဲဆိုတော့ဒီပါပြီဆိုတော့ပြန်ကျော်အဲ့မှာပရမောဆုံးဒေါသပါလာလဲဆိုတော့ကိုကတောက်လျှောက်ကြည့်နေတာ။ဟုတ်ကဲ့အထေးလို့ပြ။အော်အဲ့ဒါလည်းဒေါသပါလို့လွတ်သွားတယ်လွတ်သွားတော့တိတယ်တိတယ်တိတယ်ကအဲ့မှာပရမောဆုံးစောင့်နေတာဗျာဒေါသဗျာ။ဟုတ်ပြီ။ဒေါသပါတယ်။နောက်ပြီးတော့အသွေးတွေဝင်လာတယ်ဗျာ။အဲ့မှာ sensation ပါရတော့ဟိုပါဖြစ်တယ်ဒီညမှာ pressure ရရှိတယ်ကျုံနေတယ်ခေါင်းကိုက်တယ်အထဲမှာနည်းနည်းနာတတာပူပူဖြစ်တယ်ကျမအဲ့ feeling ပါတော့ဟိုကလွတ်သွားတော့ဒေါသဖြစ်တယ်မကြိုက်ဘူးစားတယ်နောက်အတွေးရတော့ဘာတွေဖြစ်လဲဆိုတော့အဲဘလူးလို့ရကောင်းလဲဘလူးဆက်မှန်လားပေါ့အဲ့အဲ့ကဘူးဒုသားရပြန်ကျင်တယ်မကြိုက်တာပေါ်တော့လဲဘာဖြစ်လဲမကြိုက်တာပြန်ကြည့်ပေါ့တင်ပါလားလမ်းလမ်းလောက်ရမှာပဲအေးမကြိုက်တာစိတ်ဖြစ်တယ်ဆိုတော့အဲ့ weak point ပဲဘာလို့မကြိုက်တာလဲမကြိုက်တာရဖြစ်ဘူးကျွန်တော်အဲ့တော့မှနည်းနည်းလေးပြောရအောင်။အဲ့ဒါကိုပြန်စာပြန်ထိုင်တော့နော်။ဒါတစ်ပတ်လည်ပါရဲ့။ right ။အဲ့မှာဒါပထမပိုင်းတွေ့တော့ဒါ beginner မှာတွေ့တယ်။တွေ့ရောအဲ့ကောင်နှစ်လားလောက်အဲ့ဟာပဲတွေ့ရတယ်။တွေ့ရောအဲ့ဂျာထဲမှာတွေ့ရောတိရဆက်တာတော့ roller coaster ပြဆင်းလိုက်တက်လိုက်။သွားတယ်။နှစ်လားလောက်နှစ်လားနဲ့ဆယ်လောက်ကြာတယ်။ဒီလားဇန်လောက်မှတစ်ခုတွေ့တယ်။တွေ့လိုက်ဘာတွေ့လိုက်တော့တွေ့ရောအဲ့ဒေါသအပေါ်တွေ့လိုက်တာ။ကြည့်တော့တွေ့လိုက်တော့ကြာအဲ့ကြောင့်မှတွေ့ရောဘာကိုအဲ့ဒေါသသွားနေသွားနာလိုက်လိုက်တယ်အဲ့ဒီပထမဆုံးဒေါသဖြစ်လိုက်တဲ့အချိန်မှာအဲ့ဒါခြေသေးတစ်ခုတွေ့ရတယ်ဗျာအဲ့ခြေသေးကပါလေတော့ခဏအောင်မှာပြီးတော့အချိန်ကတနေ့ဆက်ခြေသေးတနားလုံးနေစင်ဗျာဒါဒီကောင်းချက်အဲ့တော့ဒီကောင်ကအဲ့ဒီဟာကိုလူတော်မရလိုက်လို့ဆိုရင်ချက်ချင်းတော့ဒေါသပါအဲ့မှာလည်းကြည့်နေတာပါဗျာပါတဲ့ရောအဲ့ကောင်ဝန်တော့တစ်ခုအဲ့ကောင်မကြိုက်ဘူးအဲ့ဆက်ဘူးလုံးမလဲဟောအဲ့ဒီမှာတခြားအတွေးဖွဲ့တာလည်းဝင်ပြီးတော့ဘိုင်းကူပြီးတယ်ဘိုင်းကူဒါပေမဲ့အဲ့မှာလည်းကြည့်နေတာပါဗျာသူတို့ကလည်းဟုတ်ကဲ့ပါလားအဲ့တော့ဘယ်လိုလုပ်လဲခရီးတာရှောင်းလို့မရဘူးဟုတ်တယ်ဗျာအဲ့တော့ဘာလုပ်လဲအဲ့ရှောင်းလို့မရဘူးအချို့အဲ့လိုတွေးလိုက်တော့ဘူးအဲ့လိုတွေးလိုက်တော့ဗျာအဲ့ဒီခြင်စိတ်တွေကတပည့်တော်အစဉ်ပြေသွားတာအဲ့ခြင်စိတ်တွေကိုတော့တွေးလိုက်တယ်ပြီးတော့အဲ့ဒီခရီးတာတွေပါလာလို့ဆိုတော့အဲ့ဟာကိုတော့တွေးလိုက်အဲ့တော့ယော့ပါအဲ့ပြီးတော့ယော့ပါယော့ပါတယ်နောက်တတိယဆရာတွေးလိုက်မှာယော့ယော့ပါအတိလို့ဟာတော့မယော့ဘူးအဲ့မှာလေအကြောင်းတော့အဲ့ဒီနေရာပြတပည့်တော်ဘာသာတွေ့လဲဆိုချင်းသိတွေအကုန်တွေ့လာအာဟုတ်ပြီအတခုဖြစ်တာလေပြွင့်သွားရင်တော့လိုက်တာတွေ့လိုက်ပါဗျာဟုတ်ပြီပုံရလုံးတစ်ချက်ကြည့်လိုက်လားဆိုချင်းသိတွေပါအာဟုတ်ဒီလေးတိုက်လိုက်ရင်အချင်းသိတွေတွေ့လိုက်ဒါပဲအဲ့ဒါတွေ့ရကြချင်းတော့တပည့်တော်နောက်ဆုံးဆင့်လေပါလဲဆိုအဲ့လိုတွေ့လိုက်တော့ရော့ပါတယ်ဒါပေမဲ့နောက်ကဟိုမကြိုက်တဲ့ဟာတွေခုချင်းနေလို့မဲ့ညာဆံမလေးတော့တပည့်တော်ခပ်ပါစီပါလာပါလေအဲ့ကျွန်တော်အဲ့လိုလွတ်သွားပြီးပြန်အတိဝင်တဲ့ချိန်မှာအဲ့ဒီမှာဟိုအားရှင်အစီအမံပြေတာရှိတယ်ကျန်လေးခါကျတော့အဲ့ဒီအားလေးကိုပြီးတော့ပြီးခဲ့တဲ့တရက်နဲ့ကဘာထပ်တွေ့လဲဒီလားနားလည်ဝင်ပြီးခုပြလိုက်တယ်တွေ့လိုက်တော့ပြီးတော့ကပထမကိလေသာဖွဲ့ပြီးတော့ရှော့ပါတယ်ဒါနဲ့နောက်ပိုင်းသိတာဒီကောင်ကကိလေသာဖွဲ့ပုံမှန်လူစဉ်လုပ်ကုန်တယ်အဲ့သူပတ်တယ်လုပ်ပြီးရင်သူလုံးဆရာရှင်ပြန်လုပ်တယ်ပြတယ်အရှင်များကိုအဲ့လိုတောင်းဆိုတယ်ပေါ့နော်တောင်းဆိုတဲ့ခါကျတော့အဲ့ဒီမှာနောက်ဆုံးစစ်မှာထပ်ဆောင်တောင်းဆိုတာမင်းတောင်းဆိုတာ။ဒါနောက်ဆုံးအဲ့ဒီမှာပြီးတော့လည်းအစီအပြေတော့တစ်ခုတွေ့လိုက်တာဘာတွေ့ရလဲဆိုတော့ပြီးတော့အဲ့ရောင်လည်းစိတ်ကနောက်ကြည့်ရတော့ဖွဲ့ရတယ်အဲ့ရောင်မကြိုက်ဘူး။
မကြိုက်တဲ့ခါကျတော့အဲ့ဟာကိုမကြိုက်တာထက်နေတာမကြိုက်ရင်ထက်တာလေအဲ့ထက်ပြီးတော့ဒီကောင်ကလည်းဒုညောက်ကိုသွားလဲကြံနေတယ်ကြံနေခါကျတော့ကြံနေပါလေကွာတိတ်တိတ်ကနေလိုက်ရောသူ့လည်းပဲနေလိုက်တာကျန်ပါလေဗျာသူရှောင်မှုမကြမ်းနဲ့ရင်ဆိုင်ဝင်ကြတာတွေ့တယ်ဝမ်းတာလေဘယ်ကမှတွေ့တယ်ဝမ်းတာလေအဲ့လိုဖြစ်တယ်ဗျာဖြစ်တယ်ဗျာအဲ့မှာလို့လို့ဗျာပြီးတော့ဘာတစ်ခုဉာဏ်ပေါ်သွားလဲဆိုပြီးတော့အသေးကနေလိုက်တယ်နေလိုက်တယ်ဆိုဘယ်လိုနေလိုက်လဲဆိုဘာကြလို့ဘယ်လိုနေလိုက်လဲဗျာငါတိတ်ချင်လို့နေလိုက်ဟိုဒါသဘောတရားရအောင်ဟောဘာဘယ်လိုစဉ်းစားလို့ဘယ်လိုပြောဘယ်လိုစဉ်းစားလို့အလေလို့ပြောနေအဲဘာလို့တပည့်တော်မြင်လိုက်တဲ့ပုံမှာပြောနေတာအဲဟုတ်ပြီပြီးတော့အဲ့တော့ဘာမြင်လိုက်ဆိုတော့ဒီလိုတွေးလိုက်လေကွာတွေးလိုက်တာအလေရောက်သွားတာဟာကွာအဲ့တော့ပြောနေတာတွေးလိုက်တွေးလိုက်လို့ဘယ်တွေးလိုက်လို့အလေရောက်သွားတာဒီနှလုံးတွေးလိုက်လေအဲ့တော့ပြီးနေတာအဲ့ feeling နဲ့လည်းပြောလို့ရတယ်စိတ်ချင်းနေတယ် feeling နဲ့ပြော feeling ချင်းနဲ့ပြောဖို့ကဖြစ်သွားအလေရောက်သွားတာကွာရှင်းတော့အဲ့ဒီမှာတပည့်တော်ဘာကိုနားလည်လိုက်လဲဆိုတော့ပြီးတော့ပထမဆင့်မှာလည်းတော်တော်ရောလာတယ်နောက်လည်းထပ်ရော့ချင်နေရဲဆိုတာပြီးတော့ပါလေဆိုတာခဏအောင်ပါဟိုဆောက်မွေးရဲပါလာတယ်ပြင်းထန်တယ်ကြိတာပဲဘယ်လိုလဲဟိုနည်းနည်းလေးမှအစိုးရမှုကြီးအဲ့တော့အဓိကခံတာဟုတ်တယ်ခံတာပြောဒီမှာလည်းပေါ့ထပ်တာအဲ့နည်းနည်းလေးမှမလို့ဘူးမလို့ခြင်းတဲ့ခါကျတော့ပြီးတော့ပါလေတန်းလေအဲ့နည်းနည်းလေးပိုင်းရတယ်ဒါဟိုဒါဒီကောင်ကလို့ဟာဒီကောင်ကနည်းနည်းနားလိုက်လိုက်ရှင်တော်အောင်တပည့်တော်သူတို့နဲ့နေရတယ်။နောက်လျှောက်သူတို့နဲ့လည်းပေါင်းနေပြီးနေတော့အခုကအငြင်းလေးမနေ့တည်းကမှပြောင်းနေခါလေးနဲ့တသက်လုံးသူကသူ့မှန်သူဒီလိုအလေးထားရသူ့အတွက်ဟိုသာတာဝန်ကြီးနဲ့ပုံမှန်ဟုတ်လုပ်ပြတာ။အဲ့ဒါကြီးဒီအငြင်းလေးနဲ့ချက်ချင်းဒီအဆုံးအောင်တက်ဖြုတ်တယ်ဆိုရင်ပြီးတော့မတရားဘူး။အဲ့ဒါမတရားတော့မနိုင်ဘူး။ညမှလည်းမဟုတ်ဘူးပေါ့နော်။ညမှလည်းမဟုတ်ဘူး။တကယ်တော့ရှိတော့လို့ဖြစ်နိုင်။မဖြစ်နိုင်ဘူး။ဒါသူ့ကိုလည်းအခွင့်အရေးပြရအောင်။အဲ့ဒါပြောတာ။အဲဟုတ်တယ်။အခုရေးပြရမှာသူ့ကိုတပြည့်တော်နားလည်ဖို့လည်းစက်ဖြစ်တယ်ခါဘောအဲ့ဒီမှာနောက်ဆုံးစင်ရအစင်ပြရဟုတ်ပါပြီဟုတ်တယ်ဟုတ်တယ်ရှင်မအဲ့မှာတခုနောက်ဆုံးရှင်မအောင်ပြေးခြင်းလားတပြည့်တော်နားလည်ပါလေစင်မရှင်မရောက်ခဲ့ရရှင်မရှိမှာပေါ့နော်ဘာပြောလဲဆိုတော့ဒါတွေအားလုံးအာယုံပြည့်ပြန်တယ်ဒါမှတဘာပြန်မှတ်ခိုင်းဒါနဲ့တပြည့်တော်အခုဒီနေ့အစင်ပြရတဲ့အပိုင်းမှာတပြည့်တော်အခုလည်းဒီယူသားတာပြောရင်အာယုံရဲ့အာယုံနဲ့တဘာဝရေခေါင်းနဲ့ပို့တာ။ဒါပြီးအခုပေါ်လာတဲ့ပုံမှာဒီလိုညံရအောင်နားလည်တာလို့အစဉ်ပြေသွားတယ်လို့တွေးတော့အရှိတော်ပဲ။ကြားလားပေါ့။ခုနကပြောအာယုံလို့ဟိုတဘာဝဆိုတာလေခုနကပြောနားလည်တာပဲ။အော်။ဒါရီကနားလည်တာ။ယူတယ်ဆိုတော့ငါပြောတာတိတ်စစ်စစ်သူတမ်းမြညံစိတ်တမ်းမြညံဘာဝရမြညံစိတ်ရောက်လာ။ပထမမှာတော့သူတမ်းမြညံစိတ်တမ်းမြညံတော့ရမယ်လို့ပြောတာ။တင်ပါဗျာ။တော်ရင်တော်ရင်လေကိုကအဲ့အဲ့ညာကလက်သွားတဲ့ခါကျရင်ဘာဝနာမြညာရောက်သွားတော့တုံးညာမလို့တော့နောက်ပိုင်းညာလေအာယုံတဘာဝအာယုံဖြစ်သဘောတရားဖြစ်ကိုကနားလည်ပြီးသားနားလည်ပြီးသားဖြစ်နေတော့အဲ့အရှိကအာထုလာမှာရတာနားလည်ပြီးညာသဘောပေါက်သွားပြီဆိုတော့နောက်ဘာပဲကြည့်တိလိုက်တာနဲ့ဒါအာယုံနဲ့သဘောတရားပဲဆိုညာကအရင်ရောက်အဲ့နောက်ပိုင်းညာဝင်လာအခုဟိုပါအဲ့လိုမျိုးလေးအရှိရောက်ပါတယ်เออเอ้าดูเซ็นจิวอกว่ะเอ้าเซ็นมาบีราชิดิเอะกูเอาชาเอาเหรอแกเดี๋ยวนี้จะเล่าเลยนอกนี้มา